ဒေါက်တာစိုးလုံမန္တလေးအဖြစ်1958ခုနှစ်ဇွန်လ3ရက်အင်္ဂါနေ့တွင်မန္တလေးမြို့၌အဖဦးတန်းအောင်အမိဒေါ်ဝင်းမီတို့မှဝင်ခွာခဲ့ပါတယ်ခင်ဗျာ1955ခုနှစ်တွင်ဆယ်ရန်းဆံမွေးကိုမန္တလေးမြို့အမှတ်5အထက်ကရခိုင်စိန်ပြည်သာမှအောင်မြင်ခဲ့ပါတယ်1956 80နှစ်စတင်နှစ်တွင်ဆေးတက္ကသိုလ်မန္တလေး၌ဖျောက်တင်ကြား၍ဆရာဝန်ဘွဲ့ကို MBBS ကိုရရှိခဲ့ပါတယ်။ပြပစေကံဖွင့်၍ဈေးကူတာခြင်းကိုလုပ်ကဲ့ခဲ့ပါတယ်။1989 90ခုနှစ်တို့တွင်မင်းကွန်းဆရာတော်ဘုရားကြီးတည်ထောင်ဖွင့်လက်ခဲ့သောနန်းရှိမန္တလေးဇီဝိတကန္တဆေးရုံ၌တာဝန်ထမ်းဆောင်ခဲ့ပါတယ်။1990ခုနှစ်တွင်မရှိတန်နှင့်အိမ်တော်ပြည့်၍ထူးရင်မွန်ဆိုတဲ့တမီလေးတို့ဖွားမြင်ခဲ့ပါလေ။ယခုအခါမှာရန်ကုန်မြို့ဆယ်မိုင်လေစိတ်တန်းတွယ်တစ်တွင်မိသားစုနဲ့အတူနေထိုင်ခဲ့ရှိပါလေ။1990ခုနှစ်တွင်စတင်၍ဓမ္မစာပေများကိုလေ့လာဖတ်ရှုခဲ့ပါလေ။မင်းကွန်းဆရာတော်ကြီး၊စွန်းလုံးဆရာတော်ကြီး၊ဝေမှုဆရာတော်ကြီး၊မောကုတ်ဆရာတော်ကြီးမဟာစီဆရာတော်ကြီး၊တောင်မြို့မဟာကန္တရုံဆရာတော်ကြီး၊ပခုံးကူဆရာတော်ကြီး၊အနိစ္စဆရာတော်တို့လည်းခေါ်ပါလေ။ဖောင်းတော်ဝဆရာတော်ကြီးတို့၏တရားဓမ္မများကိုလေ့လာမှတ်သားခဲ့ပါလေ။ထို့ပြင်လေရီဆရာတော်ဘုရားကြီးဒီပလီပေါင်းချုပ်နှင့်ဘုရားရှင်ဟောကြားတော်မူခဲ့သောသတ္တသံဃာယရဏတင်ပိဋကသုံးပုံပါဠိတော်မြန်မာပြန်တို့ကိုလည်းဆက်လက်ဖတ်ရှုလေ့လာလျက်ရှိပါလေ။2004ခုနှစ်တွင်စာဓမ္မအမြင်မှခန္ဓာဓမ္မအမြင်ရောက်လက်တွေ့ဝိပဿနာတရားအလုပ်စတင်၍နှလုံးသွင်းအထောက်ခဲ့ပါလေ2006ခုနှစ်တွင်မန္တလေးနှင့်ရန်ကုန်မြို့၌သူငယ်ချင်းများကိုဝိပဿနာနှင့်ပတ်သက်သောအခြေခံသဘောတရားများကိုစတင်ပြီးတော့ဆွေးနွေးကြိုးစားခဲ့ပါလေ2009ခုနှစ်တွင်မန္တလေးဆေးတက္ကသိုလ်86 82စတင်နှစ်တို့၏ဆယ်ကြိမ်မြောက်အာဆီယပူဇော်ဝဲ၌ဓမ္မနန်းကိုလျှောက်ကြမယ်ဆိုတဲ့ခေါင်းစည်းဖြင့်ဓမ္မစာစုကိုစတင်ပြီးတော့ရေးသားထုတ်ဝေခဲ့ပါတယ်။ဆရာဆရာမတို့ကလည်းဓမ္မနဲ့ပူဇော်ကြော်ရင်သူငယ်ချင်းများကိုလည်းဓမ္မနန်းပေါ်ရောက်အောင်ခေါ်ဆောင်နိုင်ခဲ့ပါတယ်။2010ခုနှစ်တွင်မန္တလေးနှင့်ရန်ကုန်မြို့တို့၌ဝိပဿနာသင်္ကန်းများပေးရင်ဝိပဿနာအခြေခံနှင့်အလုပ်ပေးတရားဓမ္မကောင်းလုပ်ချက်စာစုများကိုမစ္စည်းမနန်းကိုလျှောက်ကြမယ်ဝိပဿနာဝါလုံတန်စသည့်လို့ကိုဝိပဿနာသင်္ကန်းအတွက်ဓမ္မလမ်းစာစဉ်များအဖြစ်ရေးသားထုတ်ဝေခဲ့ပါတယ်။ဒါဆရာကြီးဦးစိုးလို့ရဲ့ခေတ္တပတ်တိအကျဉ်းဖြစ်ပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။အားလုံးနေရာယူပြီးတော့မတ်တက်ရရင်ရလိုက်ပါတော့နော်။ကျွန်တော်တို့ရဲ့ပေါ့ဒီဇင်ဘာ23ရက်2010ပြည့်နှစ်ပေါ့နော်မြင်းညံမြို့ဥစိန်ဝင်းအိမ်မှာဒါဝိပဿနာတရားပြောကြပြီးတော့ဆွေးနွေးတဲ့ပွဲလေးပေါ့နော်ဒါကနေ့စပြီးတော့ဆွေးနွေးပါမယ်အဲ့တော့ဒီဝိပဿနာမှာဒီဝိပဿနာဒီမှာအခုစာအုပ်လေးဝေထားပါတယ်ဝါလုံးတန်းဆိုပါဝိပဿနာဝါလုံးတန်းဆိုပြီးတော့အဲ့တော့ဝိပဿနာဝါလုံးတန်းကဘာလို့နာမည်ပေးထားတာတော့ဆိုတော့ဒီအခုဒီစာမျက်နှာတက်မှာပေါ့နော်စာမျက်နှာတက်မှာဟုတ်လားဒီကျွန်တော်ဒီဝါလုံးတန်းမှာစပါဆိုပြီးခေါင်းစဉ်လေးပေးထားပါတယ်စာမျက်နှာတက်မှာအဲ့ဒီမှာဒီအရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပတိတ်တပရပိုက်ဟာအရှင်အသက်စီထံမှာအောက်ပါကာရာတပုတ်ကိုကြားနာလိုက်စဉ်နဲ့သောတပန်တဲသည်တဲ့ရေဓမ္မဟေတုပ္ပဘောဟာတေသံဟေတုံတထကရောအာဟတေသင်္ဆယောနီယောတော့အေဝံဝါရီမဟာသမနောတဲ့ဒီအရှင်သာရိပုတ္တရာကြီးရဲ့ဒီတရားလေးကာရာလေးတစ်ပိုက်ကိုကြားနာလိုက်တဲ့နဲ့ဘာဖြစ်သွားသောတပန်ဖြစ်သွားတယ်အဲ့တော့အခုကျွန်တော်တို့လက်ဖက်ပြီးကိုယ့်ကိုယ်ကိုသောတပန်ဖြစ်လာလို့ကျွန်တော်ကြည့်ရမယ်ကဲသောတပန်ဖြစ်လာမဖြစ်ဘူးအဲ့တော့ကျွန်တော်အဲ့ဒီပါရမီမပါခဲ့ဘူးရှင်သာရိပုတ္တရာကြီးလို့ပါရမီ
ဖြစ်ခဲ့ဘူးဒါမှမဟုတ်ကျွန်တော်တို့သောတာပန်ဖြစ်ဘူးအဲ့တော့ဒါလေးကိုပြောချင်တာပါလို့ပြောချင်တာဆိုဖောက်တော့ဒီကကျွန်တော်ပြောတာမဟုတ်ပါဘူးတကယ်တမ်းဖောက်တော့ဆရာတော်ကြီးကဒီဟာလေးကိုပြောထားတာပါအဲ့တော့ကျွန်တော်တို့ကဆရာတော်ကြီးခုမြမပြည်မှာပေါ့နော်ဝိပဿနာနဲ့ပတ်သက်ပြီးတော့ထင်ရှားကြော်ကြားတဲ့ဒါရဟန္တာဆရာတော်ကြီးဖြစ်ပါတယ်အဲ့တော့ဆရာတော်ကြီးရဲ့ပါရမီရှင်နေအဲ့တော့အခုကျွန်တော်တို့ကလည်းဆရာတော်ကြီးနေတိုင်းလိုက်လုပ်တယ်လိုက်လုပ်တဲ့အခါကျတော့ကျွန်တော်ကဆရာတော်ကြီးလိုပါရမီမပါဘူးပါရမီမပါတော့ရလာဆိုမရအဲ့တော့အဲ့နေမဟုတ်လို့လားဆိုတော့မဟုတ်ဘူးအဲ့နေဆရာတော်ကြီးလည်းရဟန္တာတွေဖြစ်သွားကြတယ်ကျွန်တော်လိုက်လုပ်တော့ရလားသောတာပန်တော့မဖြစ်ဘူးဖြစ်နေတယ်ကျွန်တော်တို့ကဟုတ်လားအဲ့ဒါဘာဖြစ်လို့လဲကျွန်တော်ကအဲ့လောက်ပါမီမရှိလို့နီးတော့ဟုတ်တယ်ဒါပေမဲ့ဟာလာဒီဖောက်တော်ဆရာတော်ကြီးကပြောခဲ့တယ်အဲ့ဆရာတော်ကြီးကအခုမှဒီနီးလေးလုပ်ပြီးတော့တရားရတော့တာမဟုတ်ဘူးတဲ့အတိတ်ဘဝတည်းကဆိုသင်္ခါရုပ္ပခဏ်ညာလောက်ဒီအလုံးကရခဲ့ပြီသားဒီဘဝလည်းသူတို့အထုလိုက်ရောဟောတရားအထုတရားမြတ်တွေရသွားတယ်လေဆွန်းလွန်းဒါမြင့်ညာမျိုးဆိုတာအထုအထင်ကြီးကဆွန်းလွန်းဆရာတော်ကြီးတို့ထိတိနဲ့ရတော့တာပဲကျွန်တော်လည်းထိတိုင်းသိတာပဲကျွန်တော်ကြဘာမှလည်းဖြစ်ဘူးအဲ့လိုဖြစ်နေတယ်အဲ့လိုတော့ကျွန်တော်အဲ့လိုပါရင်ပါလို့အခုမနေ့ပဲဆရာတော်ကြီးကြောင်းလည်းရောက်ခဲ့တယ်ကျွန်တော်လည်းဟိုပြောပါတယ်ဒါအရှင်ဒီမြတ်စွာဘုရားဟာလားကတ္တပမြတ်စွာဘုရားလည်းတကယ်ဆရာတော်ကြီးကကျက်တူဒီကျက်တူရဲ့ဘဝနဲ့တည်တည်ဆွမ်းလှခဲ့တယ်အဲ့ဒီကသူကဆူတောင်းကပါမင်းကပါပြီးသားဒီဘဝပစ္စည်းမဘဝကရဟန္တာကိုဖြစ်မှာဟုတ်လားဘာလို့စာမတက်တဲ့အတိတ်ဘဝအကြောင်းအကြောင်းကြောင့်စာမတက်ဘူးဟုတ်လားစာမတက်တာဟိုစာမတက်လည်းရတယ်အဲ့လိုမလုပ်ရဘူးဟုတ်လားဒါအကြောင်းအကျိုးတွေကိုနားလည်ရတယ်ဟုတ်လားကျွန်တော်တို့ကဒီပါရမီရှင်တွေကိုလိုက်ပြီးတော့ဟောတို့ဒါလေးနည်းလောက်သိပြီးရင်လှုပ်လို့ရတာပဲဆိုရင်လှုပ်ကြည့်ပါကိုပါရမီပါလာကြည့်ရမ်းလို့ရှင်လည်းကိုပါရမီပါလို့ပဲအလွန်ကောင်းပါတယ်ခင်လို့မရဘူးဆိုရင်ဖောက်တော်ဆရာတော်ကြီးလေမင်းဝါလုံးနဲ့စတင်ပါကွာတဲ့မင်းအဲ့ပါရမီမပါသေးဘူးတဲ့အဲ့လိုတွေပြောတယ်တချို့ကဆရာရဲ့အဲ့လောက်ကြီးအသိနေရလားအခုဆရာတော်ကြီးကျင့်တဲ့အတိုင်းကျင့်လို့မရဘူးလားဆိုဒီမိကုံးလေးတွေမေးပါတယ်ဟုတ်ပါဘူးလို့ကိုယ့်ကိုကြင့်ကြည့်ပါလို့ကြင့်ကြည့်လို့ကိုယ်နဲ့အဆင်ပြေတော့လို့အတိတ်ကပါရမီဆရာတော်ကြီးဒီဆွန်လွန်ဆရာတော်ကြီးဆီရှိဝတ်တော်တမားတော်ကြီးဖြစ်ခဲ့တာသူစေကူးတဲ့လူတွေအားလုံးတာဝကသူနဲ့အကုန်ရသွားကြတာပဲသူနဲ့မသက်ဆိုင်တဲ့လူတွေကိုတော့လုံမရဘူးသူနဲ့ဒီအကြောင်းအကျိုးကမပါဘူးဟုတ်လားဒီအားလုံးကဥမာရှင်အနန္ဒမထေရ်ဆိုသူကမြတ်စွာဘုရားနာမှာအလုံကျွေးပြုစုရတာပဲမြတ်စွာဘုရားဟောလို့တရားရတာမဟုတ်ဘူးဟုတ်လားအရှင်ဘုံနာဟောမှရတာသူအတိတ်ကအကြောင်းအကျိုးတွေအဆက်တွေရှိတယ်ဒီပုဂ္ဂိုလ်နဲ့မှအတိတ်ကအကြောင်းအကျိုးပါလို့တရားရမှဆိုဒီပြင်ပုဂ္ဂိုလ်နဲ့မရဘူးသူကဒီပုဂ္ဂိုလ်နဲ့မှရတာအဲ့လိုအကြောင်းအကျိုးတွေကရှိတယ်ညံစွာဘုရားဆိုသူနဲ့အကြောင်းအကျိုးဆက်ဆက်တဲ့လူတွေပဲဟောတော့တာဟုတ်လားဒီဟုတ်လားမြင်းမီဆွဲမောင်စံဟုတ်လားညံစွာဘုရားဖွားဘက်တော်ပဲနဲတဲ့ပါရမီမဲမှာဟုတ်ဖက်နဲ့ညံစွာဘုရားဖွားဘက်တော်ညံစွာဘုရားတော်ထက်တော်လဲသူပဲလိုက်ပို့ရတာပဲဟုတ်လားအဲ့မှာမြတ်စွာဘုရားတူတရားဟောလာမဟုတ်ပါဘူး။မြတ်စွာဘုရားပရိနိဗ္ဗာန်ပြုနေဆိုင်တဲ့ခါကျတော့ရှင်အနန္ဒကိုဗာမာထားတယ်။သူ့ကိုပြမတန်ပေးထားတယ်။သူကဖះကသူကငါဖះလုံတာလေ။ငါတော့ထွက်တော့လဲငါလိုက်ပို့လာတာ။သူကဖះနာမှာကပြောငါဖះလုံပြောမန်တက်နာ哦။ဟုတ်လား။ဒိဋ္ဌိရကတ်နေရတဏ္ဍမာနဒိဋ္ဌိရတရားမြတ်မြတ်စွာဘုရားလည်းသူ့တာဝကမှတော့သူမဟောဘူး။နှစ်နှစ်ဝန်းကျင်သူ့လည်းဖောပဲတော့မြတ်စွာဘုရားတော့ထွက်တော့လဲလိုက်ပို့တာဟောပါလား။မြတ်စွာဘုရားကတိုက်ပညုတညာရတော့တိတယ်သူနဲ့ငါနဲ့အကြောင်းအကျိုးမဆက်ဆက်ဘူးဆိုတော့ဒါပေမဲ့ဒီဘက်တရားရမှာတော့တိတယ်အရှင်အနန္ဒတော်မှာထားတာပြမတံပြလိုက်သူဘာပြောပြောပြန်မပြောနဲ့တော့ဆိုတော့သူမြတ်စွာဘုရားလည်းပြိဏမံပြလို့သူအာကုရာမရှိတော့မန်တက်စရာမရှိတော့အဲ့ကြောင့်မှကြာသွားတာကြာသွားတယ်မှအရှင်အနန္ဒကဒီသူဘာနဲ့တရားရနိုင်လဲဆိုမြတ်စွာဘုရားဟောတဲ့တရားလေးကိုပြန်စဉ်းစားပြီးဟောရင်းနဲ့သူတရားရသွားတာပါဒါမလို့ဒီတရားတစ်ခုရတယ်ဆိုတာအခြေခံအကြောင်းတွေအများကြီးရှိပါတယ်အကြောင်းအကျိုးတွေကကျွန်တော်အတိတ်ဘဝကဆူတောင်းနေရှိတယ်ပါရမီနေရှိတယ်ကိုယ်ဝါသနာရှိရဲ့ဇေယတွေရှိတယ်ဒီပုံမှာမူတည်ပြီးတော့တရားအရာချင်းမရချင်းဆိုတာကရှိတာပါအဲ့တော့လုံးဝမဲ့အကြောင်းတရားတော့ကိုယ်နဲ့ဆိုင်တယ်ဖြစ်ပေါ်လာတဲ့အကျိုးတရားကိုယ်နဲ့မဆိုင်ဘူးအကြောင်းတရားပြည့်စုံရင်အကျိုးတရားကပေါ်လာမှာပဲအကြောင်းတရားမပြည့်စုံတော့ဘလောက်ပဲဖြစ်ချင်းဖြစ်ချင်းဖြစ်လို့မရဘူးဒါကိုနားလည်ရမယ်အကြောင်းအကျိုးဒီသောတာပန်ဖြစ်တဲ့ဆိုတာဘာဖြစ်တာဆိုအခုရေဓမာဟေတုဘောဘောလေးอ่ะအဲ့ဒါသောတာပန်ဖြစ်တာပဲဖတ်ကြည့်လိုက်လို့ရှင်လေဟောကြည့်ရေဓမာဟုတ်လားအချင်းအကျိုးတရားဒုက္ခသစ္စာတို့သည်ဟေတုဘောဘောအကြောင်းတရားသမှုတရားသစ္စာတို့ကြောင့်ဖြစ်တည်တဲ့ဟုတ်လားအကြောင်းအကျိုးပဲအကြောင်းအကျိုးတည်တဲ့သောတာပန်ဖြစ်တာပဲဒ
ที่จีนารู้พิบอลอะไรที่อะไรฮะจูดีอะไรมาด้านนั้นวิปัสสนามามุติสีเฉียดยันสวาบียานี่ยามาเรียนหัวละกูตีไล่ลูกเชียนไปยาวตัวจูเดียเนี่ยมาด้านนี่ยามาไปกูตีไล่ไปยาวเนี่ยจูเดียไอ้จูเดียกูเนี่ยเนี่ยที่จูเดียบ้านอย่างพิจเดียเรื่องส่วนเนี่ยเนี่ยสิ่งเนี่ยมั้ยที่ตู้เจ้าเดียบ้านเลยส่วนไอ้ลูกสิ่งเนี่ยเจ้าเดียกูตีตัวเลยมั้ยตีตัวลูกเชียนตัวบ้านพิจเดียที่จูเดียกะลูลูพิจเดียหมอบูพันเซนลูพิจเดียหมอบูตะโกเนี่ยผิดอ่ะหมอบูพันเซนရှင်ตะโกရှင်อลุลุผิดอ่ะเลยบาผิดตัวเปยวิดาผิดตัวเลยไอ้ห่าเนี่ยดุฐิดิฮะล่ะพันเซนရှင်ตะโกရှင်ตะชู่จะละฮะไดอลุลุผิดอ่ะบากว่าอลุลุเนี่ยเอ๊ะดุฐิเว้ยตัวอจองจูโกน้ําไม่เลยอจองจูโกน้ําไม่เลยได้ด้วยดุฐิရှင်นี่แหละอจองจูโกที่มาตัวอนัตตะเนี่ยมาอจองจูโกไม่ติรู้ရှင်อนัตตะโกไม่เห็นมุอนัตตะไม่เห็นตอดะไม่ผิดအခြေခံသဘောတရားဆိုတဲ့သောတာပန်ဖြစ်နိုင်မယ်အခြေခံသဘောတရားဆိုတဲ့ဟာတောင်နားမလဲတဲ့အတွက်သုလသောတာပန်တောင်မဖြစ်ဘူးမဟာသောတာပန်ဖြစ်ဖို့နေနေသသုလသောတာပန်တောင်မှမဖြစ်သေးဘူးကိုကူအဲ့လိုနားလဲရမယ်အဲ့တော့ဒီရေဓမ္မဟေတုပ္ပဝဘွာဆိုတာဒီဖြစ်ဟာလားအကျဉ်းအကျိုးတရားတို့ဒီအကြောင်းတရားတို့ကြောင့်ဖြစ်သည်တဲ့တေသံဟေတုံထို့အကျိုးတရားတို့ဒီအကြောင်းတရားတို့ကိုထို့အကျိုးတရားတို့ဤအကြောင်းတရားကိုမြတ်စွာဘုရားဟောကြားတယ်မြတ်စွာဘုရားအကြောင်းအကျိုးကိုပဲဟောခဲ့တာဟုတ်လားတတကတေသင်္ဆယောနီယောတော့အိဝင်ပါဒီမဟာသမဏောဟောအကြောင်းတရားရောအကျိုးတရားတို့ကအကြောင်းချုပ်ရင်အကျိုးလည်းမချုပ်လားချုပ်တယ်အကြောင်းလည်းချုပ်ရောအကျိုးလည်းချုပ်ရောထိုးတရားနှစ်ပါးတို့ဤချုပ်ငိမ့်ရာနိရောဓသစ္စာသည်ရှိသည်ပြီးပြီအကြောင်းချုပ်လို့အကျိုးချုပ်တာနိရောဓသစ္စာနိဗ္ဗာန်အဲ့လိုနားလဲတော့တာအဲ့ဒါသောတာပန်ဖြစ်တော့တာပဲအဲ့ဒါပါရမီရှင်တွေတို့ဖြစ်တော့ကျွန်တော်တို့ကအဲ့ဒါသင်ဖို့ကလေအများကြီးသင်ရတယ်ကျွန်တော်ကအဲ့ဒီရောက်ပြကြတော့အဲ့လိုလေနားလဲဖို့ဩအကြောင်းကျုပ်လို့အကျိုးချုပ်တာအကြောင်းဖြစ်လို့အကျိုးဖြစ်နေရင်တန်တရားအကြောင်းဖြစ်လို့အကျိုးဖြစ်တယ်အဲ့ဒီအကျိုးကနေသူကဘာကြီးပြန်လုံးမှာအကြောင်းနေပြန်ပေါ်ပေါ်ပြီးအဲ့ဒီအကြောင်းနေကဘာပြန်ဖြစ်တော့အကျိုးဖြစ်အကြောင်းအကျိုးလဲနေတာဘာတော့တန်တရားအကြောင်းချုပ်လို့အကျိုးချုပ်တာဘာတော့နိဗ္ဗာန်ဒါအဲ့လိုလေသိသွားလို့ရှိရင်ဘာဖြစ်တာသောတာပန်ဖြစ်တယ်ဒါပေမဲ့အဲ့ဒါကလေဒီတိုင်းတော့မရဘူးကိုကျွန်တော်တို့ဒီလိုလေးနားလဲလေအကြောင်းအကျိုးဆရာရဲ့နားလဲပါတယ်အဲ့ဒါသမုဒိနယ်နဲ့နားလဲတာအခုရှင်သာရိပုတ္တရာကြီးတို့နားလဲသွားတာဘယ်နေရတော့သစ္စာနယ်ဟာအဲ့လိုနယ်မကွဲလို့ဆရာပြောတယ်လို့ကျွန်တော်လည်းသိတာပဲကျွန်မလည်းသိတာပဲအဲ့ဒါဘာနယ်ရသည်သမုဒိနယ်ရသည်တာသမုဒိနယ်ကနေသစ္စာနယ်ကိုရောက်ဖို့ဆိုဘယ်ကိုဖြတ်တန်းရတော့ပရမတ်နယ်ကိုဖြတ်တန်းရတယ်ပရမတ်နယ်မရောက်မချင်းသစ္စာနယ်ကိုဝင်လို့မရပါဘူးအဲ့တော့အခုကျွန်တော်တို့သိနေရတယ်ဘယ်ရသိနေတမှုရီနေရပဲသိနေတဲ့အတွက်တရားမရခြင်းဖြစ်တယ်အဲ့ဒီတမှုရီနေရအသိကြီးနဲ့တရားသွားအာထုတ်တော့လေအဲ့ဒီတရားအာထုတ်တိုင်းရသူကဘယ်နေတဲ့ဘာမှဖြစ်တော့တမှုရီနေတဲ့မှာပဲရှိနေတယ်အားလုံးကထီးသည့်လူတိုင်းသိတာပဲအဲ့ဒီထီးသည့်ရတမှုရီနေပဲရှိတယ်အခုအဲ့ဒီထီးသည့်နဲ့တရားအာထုတ်နေတဲ့အတွက်သူကတမှုရီနေတဲ့မှာပဲတရားအာထုတ်နေပရမတ်နဲ့မရဘူးသစ္စာနဲ့မရဘူးဒါမှမဟုတ်သမထတော့ဖြစ်မယ်သမုဒိနယ်ထဲမှာဝိပဿနာတော့မဖြစ်ဘူးအဲ့တော့ဘာသိဖို့အရေးကြီးလာလဲဆိုတော့နယ်သုံးနယ်သိဖို့အရေးကြီးလာတယ်အဲ့တော့မှကျွန်တော်တို့နမဆံမျက်နှာသုံးပါပါဝိပဿနာနဲ့နယ်သုံးနယ်ဆိုပြီးဆံမျက်နှာသုံးပါကျွန်တော်အဓိကတင်တာလေးတွေကသေချာဟိုစနစ်တကျလောက်ထားပါတယ်ဒီနယ်သုံးနယ်ကိုပိုင်းပိုင်းခြားခြားနားလည်ပါလေတရားစကားပြောတဲ့အခါမှာ तू ဘယ်နေရာပြောနေလဲသိလိမ့်မယ်သူတမှုရီနယ်လောက်ကပဲပြောနေတော့သူပရမတ်နယ်မရောက်သေးဘူးပရမတ်နယ်မရောက်သေးရင်ကိုကပရမတ်နယ်ကတော့အကြောင်းကိုတော့မဆွေးနှွေးနဲ့သူမသိဘူးသူမှမရောက်ဘူးတဲ့အဲ့နယ်ဟုတ်လားအဲ့တော့ဒုတိယကိုစကားပြောလိုက်လို့ရင်နောက်ဘလို့သိလာမလဲဩသူဘယ်နယ်တွေကပဲပြောနေတယ်ဆိုသဘောပေါက်လာလိမ့်မယ်ကိုကအဲ့လိုနယ်တွေမကွတော့လေတယောက်တစ်နောက်ငင်းငုံကြတာအောက်ကတချို့ကပရမတ်နယ်ကပြောသူကပရမတ်နယ်ကနားမလဲသမှုရီကနားလဲနယ်ကမတူတော့ဘူးနယ်မတူတော့အမြင်တူလားမတူတော့မတူတော့ငင်းလို့မပြီးတော့အဲ့တော့ကြီးလိုက်တဲ့နည်းမတူလို့ချင်းဆက်မပြောတော့သူဒီနည်းမမပြောဘူးလေဒီနည်းကြောင့်မသိတော့ပြောစရာမလိုတော့ဘူးနော်အဲ့တော့ဒီနည်းမှာဟုတ်လားဒီမှာတမှုရီနည်းမှာငါသူတို့ရယောက်ျားမင်းမှာပုဂ္ဂိုလ်တ attva ရှိတယ်အကောင်းအဆိုးရှိတယ်အတ္တအကြောင်းအကျိုးရှိတယ်နိစ္စဒုက္ခအတ္တအယူမရှိတယ်ပရမတ်နည်းမှာယုံနဲ့နှစ်ပါးခန္ဓာ၅ပါးရှိတယ်အကောင်းအဆိုးမရှိအနတ္တအကြောင်းအကျိုးသာရှိတယ်နိစ္စဒုက္ခအနတ္တအယူမှန်ရှိသစ္စာနယ်မှာလောကီသစ္စာ၅ပါးဖြစ်သောဒုက္ခသစ္စာနှင့်သမုဒိယသစ္စာလောကုတ္တရာသစ္စာ၅ပါးဖြစ်သောနိရောဓသစ္စာနှင့်မဂ္ဂသစ္စာသို့သောသစ္စာ၄ပါး
ရှိပါတယ်ဆိုပြီးတော့ဟုတ်လားဒါ네3 네နဲ့ဒါခွဲကြပြလိုက်တယ်အဲ့တော့လက်တွေ့မှာဘယ်လိုလဲဆိုလက်တွေ့လေးပြောပြမယ်မြတ်စွာဘုရားနဲ့ဒီပိရိက3ပုံနေမှာမြတ်စွာဘုရားနဲ့ provide တွေမေးလို့ရှင် provide တွေကသူကပရမတ်နဲ့မသိဘူးသူကတမှုရိနေရာနဲ့အမြဲမေးတယ်အဲ့တော့ဘယ်လိုမေးလဲဆိုတော့ဟုတ်လားဒီကျွန်တော်တို့ဟုတ်လားမြတ်စွာဘုရားကိုတိမ်ပရုကတုတ်ဆွဲရှိတယ်တိမ်ပရုကတုတ်ဆွဲတိမ်ပရုကတုတ်ဆွဲဘယ်လိုလဲဆိုတော့တိမ်ပရုကပရဘိုက်ကမြတ်စွာဘုရားမေးကုန်မေးတယ်မြတ်စွာဘုရားတဲ့ချမ်းသာစင်ရမိမိပြုတာလားတဲ့ချမ်းသာစင်ရသူတစ်ပါးပြုတာလားတဲ့ချမ်းသာစင်ရကိုမိမိသူတစ်ပါးနှုတ်တာပြုတာလားချမ်းသာစင်ရအလိုလိုဖြစ်တာလားဆိုတော့မေးတယ်မြတ်စွာဘုရားလေအဲ့လိုမယူပါဘူးကွာတဲ့အဲ့လိုမျိုးအဲ့တော့ဘယ်လိုလဲလို့သူ့ကိုရှင်းပြပါတဲ့သူကပရမတ်နေရာမေးတယ်အဲ့တော့ပရမတ်နေရာသူကဘလို့သိလဲဆိုတော့လူတယောက်လှုပ်လှုပ်လို့ချမ်းသာကြည့်အဲ့ဒီချမ်းသာတာဘယ်လိုလုပ်တာငါလုပ်တာဟုတ်ဟုတ်လားအော်တခုလုပ်ငန်းမအောင်မြင်ဘူးဆုံးရှုံးသွားပြီဘယ်လိုလုပ်တာမင်းတော့သုံးမကြလို့မင်းလုပ်တာအဲ့ဆင်းရဘယ်လိုလုပ်နေတာမင်းလုပ်တာတချို့တို့လေမင်းမျက်နှာမြင်ရောငါဆင်းရတယ်သူဆင်းရကိုဘယ်လိုလုပ်တာသူတပားကလုပ်နေတာအဲ့တော့ချမ်းဒါမှမဟုတ်သူကအဲ့လိုတွေမေးတတ်တယ်ချမ်းသာစင်ကိုမိမိကလုပ်တာလားသူတို့ကလုပ်တာလားဟုတ်သူကမေးတာချမ်းသာစင်ကိုမိမိသူတို့ကနှုတ်သလားလုပ်တာလားအလိုလိုဖြစ်တာလားဆိုမြတ်စွာဘုရားအဲ့ဒါတွေတခုမှမဟုတ်ဘူးတဲ့အဲ့လိုမယူရဘူးတဲ့သူကဘယ်နေရာမေးရတုံးတမှုရိနေရာမေးတယ်မြတ်စွာဘုရားဖြစ်ရင်ပရမတ်နေရာချမ်းသာစင်ကိုမြတ်စွာဘုရားဘယ်ကောက်လိုက်တော့ဝေနာကောက်လိုက်တယ်ဟာလားဒုက္ခဝေနာဒုက္ခဝေနာမင်းဖတ်တာကိုကျင်ထားပြီးတော့အဲ့ချမ်းသာစင်ရဖြစ်ပေါ်ရုံမရှိပါဘူးဟောဖတ်တာပြစရာဝေနာကိုမြတ်စွာဘုရားကပြောတာမြတ်စွာဘုရားပြောရင်ပရမတ်နေရာအမြဲဖြစ်တယ်မေးတဲ့လူကတမှုရိနေရာအမြဲမေးတယ်ဒါပေမဲ့အဲ့ဒီပရဘိုက်တည်းလဲပါမီရှင်နေသူကအတိတ်ဘဝပါတော့မြတ်စွာဘုရားအဲ့လိုမေးနေတဲ့သူဖတ်ဆိုညာပွင့်သွားတာပရမတ်နေကိုသူကမြင်သွားတာမြင်သွားလေဟာမြတ်စွာဘုရားကိုသူ့ကိုဥပဒကလိုမှိုက်ပြီးတော့ပါဆိုမြတ်စွာဘုရားကိုခါတဲ့တက်ဝင်ပြီးအဲ့ဒီတရားတွေအားထုတ်တက်တယ်သူတို့လဲရဟန္တာတွေဖြစ်သွားတာသူကအဲ့လိုပုံကိုယ်တွေသူကဒီတစ္ဆာကိုရှာနေရပဲဒီပရဘိုက်တည်းကလဲသူကမြတ်စွာဘုရားကပရမတ်နယ်ကိုတော့သူတို့မသိဘူး။မြတ်စွာဘုရားပရမတ်နယ်လဲခေါ်ပြီးလိုက်တော့ပါရမီရှင်လည်းသူပရမတ်နယ်လဲတန်းဝင်လာတာ။အားလဲထုတ်လိုက်တော့သစ္စာနယ်ရောက်ပြီးရဟန္တာတွေဖြစ်ကုန်တာ။ဟုတ်လားဒါမြတ်စွာဘုရားရဲ့ဒေသနာတွေကိုကျွန်တော်လေ့လာကြည့်တဲ့အခါမှာအဲ့လိုတွေအများကြီးတွေ့ရတယ်။အဲ့ဒီတော့မှဩနယ်သုံးနယ်ဆိုရင်ကျွန်တော်ဩမြတ်စွာဘုရားဒီလိုတင်ပြီးတဲ့အတွက်ဒုလဲဒီနယ်သုံးနယ်လေးလူတွေကိုခေါ်ခွဲတင်ပြီးလူတွေအခုအားလေမနေရမကွယ်ဘူးကိုပြောနေရတဲ့တမှုရိနေရပြောရလားပရမတ်နေရပြောရလားသစ္စာနေရပြောတာလားဆိုတာမသိဘူးဖြစ်နေတာเนาะမြတ်စွာဘုရားရဲ့အခုဓမ္မစကြာလေးပြောပြမယ်เนาะဒါနယ်သုံးနယ်နဲ့ပတ်သက်ပြီးတော့ဟာဓမ္မစကြာမှာဒီအိုနာသေးရာဆင်းရဲတယ်ဒုက္ခပဲဟုတ်လားချစ်ခင်နေကတော့တော့ကိုယ်ကွင်းရတာလဲဆင်းရဲတယ်မချစ်မနဲ့တော့တော့နဲ့ပေါင်းနေရတာလဲဆင်းရဲတယ်လူတာမရတာလဲဆင်းရဲတယ်အဲ့ဒါတမှုရိနေအကုန်နားလဲတယ်တမှုရိနေရနေရောမြတ်စွာဘုရားခေါ်ယူတာပဲဒါပေမဲ့သူကဘယ်ဝင်လိုက်ပြီလဲဆိုတော့တမှုရိနေရလည်းပြီးရောလူတွေလည်းနည်းနည်းလေးလိုက်သဘောလေးပေါက်လာရောပရမတ်နေကိုခေါ်ယူလိုက်တယ်တန်ခိတ်တေနပစ္စုပါဒနဲ့ခန္ဓာဒုက္ခဆိုတော့နားမလဲတော့ဘူးတန်ခိတ်တေနအကျဉ်းအဖြစ်ပစ္စုတန်ကဥပဒံနဲ့ခန္ဓာပစ္စုပါဒနဲ့ဆွဲလန်းနိုင်ရာငါးခန္ဓာဒုက္ခပါပဲဆိုတော့ပစ္စဝေကနားမလဲတော့ငါးရဲ့ရှင်းရတယ်ဘယ်နယ်ရောက်သွားလို့လဲဒီခန္ဓာငါးပါးဆိုတော့ဘယ်ရောက်တာပရမတ်နဲ့ရောက်အဲ့ဒါကိုဒုက္ခသစ္စာဆိုတော့သစ္စာနဲ့ဝင်သွားတာသူကနင်းကအဲ့လိုဝင်ရတယ်အဲ့တော့ဒီဟုတ်လားပြင်စပိုင်းဝင်ငါ့ကိုတမှုရိနေကသူကအကုန်သိပြီးသားသူတို့ကိုဘယ်ခေါ်လိုက်တယ်ပရမတ်နဲ့ခေါ်ရတယ်ပြီးတော့သစ္စာနဲ့ဝင်လိုက်တယ်သစ္စာနဲ့လည်းဝင်လိုက်ပြီးတော့သူတော့တော်ရပါနေဖြစ်သွားတယ်အော်နယ်သုံးနယ်ဆိုတာဖះလက်ဒီလိုဟောခဲ့တာပါလားဒါပေမဲ့ကျွန်တော်ကမြတ်စွာဘုရားရဲ့တရားတွေကိုဖတ်ရင်းနဲ့မြတ်စွာဘုရားရဲ့တရားဟောနေတင်ကြပုံတေခုခေတ်လိုတင်ကြပုံတေကြာနေစနစ်ပေါ့နော်နားလေသွားတယ်အဲ့တောင်မှကျွန်တော်နယ်သုံးနယ်ခွဲပြလိုက်တာကျွန်တော်ကြည့်လိုက်လို့ရင်အဲ့လိုတော်တော်တွေ့တော့လာနော်အဲ့တော့ကျွန်တော်ဒီနယ်သုံးနယ်လည်းကိုကိုတိုင်းလည်းအဲ့လိုပိုင်ပိုင်ခြားခြားသိရမယ်ကျွန်တော်တို့ကနော်အဲ့တော့အခုကျွန်တော်တို့ကဘာမှမသိတာတော့ဆိုတော့ပရမတ်နယ်မဝင်တတ်ဘူးဖြစ်နေအဓိကတမှုရိနယ်နဲ့ကတော်တော်များများအားလုံးကဘုသူရရှိကြတယ်ဒီတဲ့ဒီရရောက်လာပြီတရားတွေလည်းနားပြီစာတွေလည်းဖတ်နေပြီအချို့လည်းအားထုတ်နေကြပြီအတုံးနေကြပြီလောက်တက်တယ်ဒါပေမဲ့သူကဘယ်နယ်ထဲမှာပဲဆိုတမှုရိနယ်ထဲမှာပဲပရမတ်နယ်မရောက်ကြဘူးဘာလို့လဲဆိုအဲ့ပရမတ်နယ်ကဆရာမပါဘဲနဲ့မရောက်ဘူးဟုတ်လားဆရာမပါဘဲနဲ့မရောက်ဘူးအဲ့တော့ပရမတ်နယ်ရောက်တဲ့အခါမှာနေရနှစ်လင်းရှိပြန်ပြန်ဟောတမထယာနိကအနေနဲ့ဝိပဿနာယာနိကနေဆိုပြီးတော့နှစ်နေရှိတယ်အများဖြင့်ဆရာတော်တန်ခါတော်တွေကဘယ်နည်းနဲ့အဓိကသွားကြလဲဆိုတမထယာနိကအနေနဲ့သွားတယ်
Aido, siapa orang tengah orang ini? Tempat yang ni kan ini tuan agak le tuh dua awam ni. Aida le mian suap yang lekak di kan ini ni tuan ni. Tuh dua di zani di tuh orang ni. Pah dua siapa orang itu? Pah wibad nama melukis. Tuh dua zani dia bare. Hala, ku air lauti ku bekas suan saunai ni sulle ini ni ya bare. Oh, jono, si ku ano air lauti mesuan saunai musno wibad nama yang ni kan ini tuan ni. Wibad nama yang ni kan ini tuan lu sih ni lu tiga tiga piam. Nanti sih dia. Kau cerita ni ne, aduh lo jare. Di mana siapa orang yang itu pernah tu ngah, temari itu dong lagi tu ah, ni ni nama jangan jare nama tu ah, ayun ni tu dibiang malu ya. Temari ya lah itu mah, ay temari al ni tu pernah gua wen jare. Ay mah wen dah mah jare, wen dah lu sih tu pernah gua memilih. Di mana kekiri nyai sih ke? Tu apa jadinya? Hala, tu solo siapa orang itu tu eh, tu ah, ti ti solo sih eh, tu ah ti dah lihat ti ni apa tu, mah dia temari yang tu dong lagi dah. Tamari ye, tu orang lain mah. Aiy, tamari ane, wena lain sura. Di bawah macam mana? Permaku wena. Permaku mau wenda lu sih. Aiy, tempat hari mah bermiao dua ramai. Di kah, aiy ni apa yang ada ibarat permaku wena lekama. Kala, aiy lo, di tempat hari ane kama, lalu ajar lekama. Jono meji lekaja lo. Wibatnau meyau dah miare. Jono kekasi. Di tempat hari wibatnau kure lekama. Kekiri miare itu adu yare. Ayo, jenaruh apa? Siapa wibadna ni ya bale? Wibadna jadi jenaruh pinjanya doa macam tu kan? Pinjanya doa lah, belum doa malah di jauhnya permadegu. Jenaruh apa? Si dia, apa yang matu ya? Awe saja nak ubah dah, phone ni lo jenaruh matu ya dah. Jauhnya ni ada si dia, hub mina le, salu biang le, alu na le bale. Mina hubaga senja jauh, tiapaga mina di sini ya, na mina le bale, jauhnya na bale. Ajece yang kena apa? Jangan ale, jangan apa, kena apa. Nenek saya tidak tuda ilah, jangan apa, kena apa. Tapi aku jenaruh tila itu ane, jangan apa kena apa lo tila. Macam tu jenaruh apa? Aijah apa sih lo? Awiza sih lo. Awiza aga, jangan apa kena apa lo pone. Tu awiza ye lo tu apa? Houdau pone ada, mahoudau pore. Awiza ye, ha, belum pore ale. Jadi, no, jauh jauh memang ada. Bukan kita dua hari lalu, dua waktu lalu tu yang tu pobia dah. Eh apa, berubah soal lah. Awiza soal. Jadi, no, alu temi. Jadi, no, di bawah tenai kaya doh, pinya ne temi. Tapi, thane matuah doh. Eh, kuah luci, kuah panai jam le doh luci. Luci luci luci, kuah ne ten doh alu pa. Jadi, no, doh. Eh, pia mati le. Sindai bukti ayam doh mati. Oh, tu sungkan ni jauh perih ni dahali. Alah, dia atau jenis yang lekor dah tung lah. Alah, lumer itu atau bahkan macam biar bahad nama yang macam itu. Tung lah lebih apa macam pihak si kota macam pihak tak kira ni ni mana lagi kira tu. Pihak tu beri ni dah tu. Ti yang lebih suci awi panjang milik. Alah, macam eh yang new new tu lekanya macam wika leh. Jadi macam biasa awi jala. Wibat nak perlu wang lagi tu. Cacing yang jala itu apa? Eh, bawa tu wibat nak lewat. Kare, ni ni jah. Sendai buat dia lah. Bahpian ni, jah na bahpian ni bi. Sendai buat dia tung lah biar bahama macam tu. Sejak itu wad naro piyama tiada, jangan orang berumah mesti ulis. Sejak itu dia dah mesti itu, jangan luar wayu ko. Kalau gua gua senlu cija dah, gua panik ni ayam leh tuah. Kalau, kalau berumah ni bawah ni elu mesti piyah gong hobi dah. Piyah ni be, piyah ni gua jangan luar caj jam yang ni tibu luar dek luar dek kama bo, no? Aino, jangan luar japan ni tamat. Tapi kalau jurnam ni gua wajah dan na ubah dan apung gua pay biocima. Tama hari gua di kama tahu. Bahu utama, pinya udikan nama, hala, pinya ni, jangan suap dia le, dekiran pinya dika piya, tu, pinya dika piya, aido, jangan suap dia le, di tengah ini mahu yang tu, pinya ini ni macam mana? Dalam jangan suap dia le, terjabalu, di laut zani cian tu, tu ada zani lah, pinya ni ada kerja tanah juga ada kata halu ya, tapi macam aku dekhi ni pinya lah, oh tu macam jangan suap dia, tu sahron pisau yang orang nak tu versi ya, le, di tengah apa sih jauh mah. Oma tegur ya, piaya ni ya, lihat piaya mana dibagi jauh lah, lihat dah dengan apa ibu tu jadi tegur alur eh, luar tu zani orang luar ada idea, hala, nama di zani tu kau biar nampai jam jam suap biar tegur mah biar alur jam pinjai ada lah, eh, luar ya nampai jam jam suap biar tiga, lima, tujuh, lima jenis yang kebar dengan atau ke ada, di tegur nampai lain lain tu kau jauh ramah boh, ayat tegur tu apa piaya le, tamnya ada, tamnya biar tiga, lima, tujuh dah tiga, cara suap tiga, lima bagus zombie ada, boh, no, jenama. Di ke mana jadu? Jenaruh tengah hari ada. Aiyah suap dia letakkan nilai dah. Tamari di tahun zani ya biro. Di wibat nau kumyang nanya le.
Hello, share of China, you know, near the Chadili, who are Pawinian, who are Bakili, the Mamasuni, the show, Yam, Avenet, Atojara, Saroia. That's in Oma, me doesn't look at show day. Allah, by Yam, Yadi, who do it, do it as she did as well. Ain't near Logia, they would not send that page, Yakaja, Mayaja. No, Mayaja. Mayaja, you know, passing the letter. Do you make a pinyan in a page, Yakaja? Pinyan in a Yara, Mianware. Do tetari, Mianware, the Tatuari. အဲ့တော့ကျွန်တော်အဲ့တော့ဒီဘက်ကဘာနည်းနဲ့ပြောဆိုအဝိဇ္ဇာတဏဥပဒနာမနဲ့ချင်းကတ်တာဥပဒနာဥပဒနာယာနိကလို့ခေါ်တယ်ဟုတ်လားအဲ့တော့အဝိဇ္ဇာဘာလဲဆိုတော့ခုမြင်တာဟိုဘ루မာယုံနဲ့ဘာခဏငါဘာလို့မသိဘူးယောက်ျားမိန်းမတွေဒရဝတ္ထုတွေမြင်နေဆိုဘာရှိနေအဝိဇ္ဇာကျွန်တော်မှရှိနေတကယ်ကြကိုကိုအဝိဇ္ဇာရှိလို့ရှိမှမသိဘူးဖြစ်နေဟုတ်လားအဲ့တော့ခုလိုကျွန်တော်သင်ပြလို
အထုပ်ရတာမဂ်ကင်၅ပါးထဲမှာဟုတ်လားဒါကစာလေးနဲ့ရေးပြမယ်ဆိုရင်ဟုတ်လားမဂ်ကင်၅ပါးရှိတယ်မဂ်ကင်၅ပါးဆိုတာဘာလဲဆိုတော့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါယမတမာသတိတမာသမာဓိဒီအောက်က3ပါးကသမာဓိမဲ့ကင်ဒီအပေါ်2ပါးကပညာမဲ့ကင်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကမဲ့ကင်5ပါးပြည့်ဖို့လိုတယ်နော်ဝိပဿနာအားထုတ်ရင်ခုကျွန်တော်တို့မထိုင်ရဘူးမဟုတ်ဘူးဒီသမာဓိမဲ့ကင်တွေကထိုင်ရမယ်ကျွန်တော်အခုစာရေးလေရေးတယ်အ ਨੇ ဆုံးနိုင်ခွဲတနိုင်ထိုင်မှာဘာလိုချင်လို့တမာရီမက်ကင်လိုချင်လို့ဟုတ်လားတမာရီမက်ကင်ကကျွန်တော်လုတ်ပြီလို့မရဘူးကျွန်တော်တမာရီကိုရော့လို့ယူပြီလို့မရဘူးကိုယ်တိုင်ထိုင်ရမယ်ထိုင်ရင်ဘာရလဲတမာဝိုင်မှာတမာသတိတမာတိဆိုတဲ့ဒီတမာရီမက်ကင်ရမယ်ဟုတ်လားအဲ့ဒီတမာရီမက်ကင်ရဖို့ကတော့အားလုံးကဟိုတိပါတယ်ဒီလောက်ကြီးတင်နေရမလို့ပေါ့ဝင်လေထွက်လေလေးပဲလို့လို့ဖောင်းပိန်လေးပဲလို့လို့ရတယ်နားရာကျင်နာလေးပဲမှတ်မယ်သူအာယုံမပြတ်တော့နားရဲဆိုနဲ့စိတ်ကအဲ့နားရဲလေးပေါ်မှာရောက်နေတာဟုတ်လားအဲ့ဒါဆိုရင်ဘာရလဲတမာရီမက်ကင်အဲ့ဒီနားရာလေးကိုတိခံပြီးထိုင်နေရတမဝါယမသူကဝရိယတင်ထားတာဒါလေးကိုဥမာတဏှာကြီးထိုင်မဲ့ဆိုတဏှာကြီးပြအောင်လဲဝရိယအဲ့ဒီဟာလေးပေါ်ကိုအောင်းမိနေတာဒီကိုယူတဲ့အာယုံလေးပေါ်ပေါ့နော်ဒီအာယုံလေးကိုအောင်းမိနေတာသတိအဲ့ဒီအာယုံကနေအပြင်ကိုပြတ်မတော့တာတမာရီအဲ့တော့ကိုကပညာမပါဘူးနော်ဒါကဒီသမထဆိုတာเนาะသမထဆိုတာဘာလဲဆိုတော့အတိမခက်ဘူးအကျဉ်းခက်တယ်အဲ့ဝင်လေထွက်လေပေါ်ကြအာယုံမပြအောင်လုပ်ရတယ်တော်တော်ခက်တယ်အတိကလူတိုင်းတည်းဝင်လေထွက်လေဆိုဘာမှသိင်စရာမလိုဘူးဒါထိတာလေးတိဘာညာအကုန်ပြောလိုက်လို့ရတယ်ဖောင်းနဲ့ပိန်နေလည်းရတယ်နာရာကျင်တန်လေးဆိုသိင်စရာတော့မလိုပါဘူးနိုင်အဲ့နာအာယုံကရောက်သွားပြီအဲ့ရလေနေမပြေးတော့ဘူးပေါ့နော်နာပြီအိမ်နဲ့သတိမရတော့ဘူးအဲ့နာရာပဲဖြစ်နေရဆိုတော့ဒီကျွန်တော်တို့ဒီတမဝါယမတမသရီတမသမารီအထူးတင်တယ်မလို့ဘူးဒါမှမလို့ဗာလဲအတိမခက်ဘူးအကျင့်တော့ခက်တယ်အဲ့ဒါဒီကိစ္စကျွန်တော်လုတ်ပေးစရာမလို့ကိုယ့်အကိုလုတ်ဒီကျွန်တော်ကဒီနှစ်ခုနဲ့သက်ဆိုင်မယ်ဒီနှစ်ခုမှလည်းတမသင်္ကပ္ပကအဓိကကြားတယ်တမသင်္ကပ္ပတော့မှန်စွာကြံခြင်းမှန်စွာကြံမှမှန်စွာမြင်တယ်ဆိုတော့တမဒိဋ္ဌိဖြစ်မှာအဲ့တော့ဒီမှန်စွာမြင်မှုအတွက်သူကအဓိကပါလို့မှန်စွာကြံတတ်မယ်မှန်စွာကြံမှုကဘယ်ပုံဘယ်နည်းကြံရမယ်ဆိုတာဖះတင်ထားပြီးသားဒါပေမဲ့လူတွေကအဲ့ဒါကိုမျက်စွာဖះတင်ထားတာကိုမသိတဲ့ခါကျကျွန်တော်ကမှန်စွာမကြံတတ်ဘူးမှန်စွာမကြံတတ်တဲ့အတွက်မှန်စွာမမြင်မှုဖြစ်နေအဲ့တော့မဲခင်ကပါမစုံဘူးကိုအားထုတ်တာဒီအောက်ကမဲခင်၃ပါးပဲဖြစ်နေ၃ပါးဝိပဿနာမထိုက်ဘူးဒီမဲခင်၅ပါးပြည့်မှာဝိပဿနာထိုက်တာအဲ့တော့ကိုကမှန်စွာကြံတတ်ဗလားသိရမယ်မှန်စွာမကြံတယ်ဘယ်နဲ့မှန်စွာမမြင်နိုင်ဘူးဟောအဲ့ဒီနှစ်ခုကြံခဲ့တယ်အဲ့ဒီထဲမှာလဲကျွန်တော်မှန်စွာမြင်ဟောကျွန်တော်လုတ်ပြီလို့မရဘူးမှန်စွာကြံတတ်အောင်ပဲသင်ပေးရမယ်မှန်စွာကြံတတ်အောင်သင်ပေးနေကိုယ်တိုင်မှန်စွာကြံမယ်မှန်စွာကြံရင်နဲ့မှန်စွာမြင်ခြင်းဆိုတာလဲကိုယ့်အကူရောက်ပါမှာအဲ့တော့ဒီ၅ခုထဲမှာလဲဒီ၃ခုကကိုယ့်အကူလောက်မယ်ဒါကျွန်တော်သင်ပေးမယ်ကျွန်တော်သင်ပေးတာလဲကိုယ့်အကူကြံကြည့်အောင်ပဲကြံပြီးတော့မှကိုယ့်အကူဆုံးဖြတ်ချက်ကြတာပြီဆိုမှတမာဒိဋ္ဌိရလေကိုယ်ထဲမှာရှင်းမှာအဲ့တော့တမာဒိဋ္ဌိဖြစ်ပြီဆိုတဲ့ခါကြလေအဲ့တော့မြင်ကြားနံစာထိတွေ့
ที่สุดวันนี้ทั้งหลายที่ได้ไปแต่เลยเจ้าอะไรวิปัสสนาแต่มาที่ที่นี่ก็คงไล่ไปอ่ะปัวกงอ่ะไอ้จะมาแต่มาที่ที่เนี่ยปัวไอ้จะตัวอุทัยทัยท่าท่าไอ้แต่มาที่ที่มีนวัตวิสุลีก็คงลงอ่ะมันจะมีนวัตวิไอ้เราจะมาปัวยังไงไอ้เราพูดว่าเราที่ไม่เก่งงานนี่ไม่เก่งเชื่อแบบพี่อ๋อปัวไอ้จะ มันก็เสียดไม่เพียงไม่ตีลูกชิ้นนั่นแหละต้องทำนี่นี่เราบัวอาทุดอ๋อแล้วไอ้อาทุดตัวแม่ก็จำเฉยไม่จำเลยเนี่ยงานว่าพี่ตัวลูกชิ้นกูเอ๋ปามีอยากเชื่อป้าเฉยไม่จำเลยไม่จำอะไรแต่เนี่ยเชื่อป้าพี่ไหมนั่นแหละกูว่าดีแต่มาดีที่มาพี่เป็นเนี่ยบาดว่าบัวมาหรอบัวเราดีอะไรแบบพี่เนี่ยตัวถ้าแบบพี่เนี่ยแต่มาดีแบบพี่เนี่ยทำไมเอ๋ได้กูเลยตัวอ่ะวิปัสสนาตัวเทนี่เด้อเอ๋ดีมาตัวเอ๋อะไรเนี่ย เทนี่อะไรไอ้ฮาลิบมาลีตัวตมาริเลชีไลน์บาเฟลเลดิล่ะไอ้พวกมาตนามานาเดทิเตอร์มางานเราเตรียมดีตัวเราหุ่นเนบีมาตุมยานเนี่ยมันดูดอกตัวเตรียมแทงเนี่ยตัวเอลูนิดเต้นเอลูนิดตาเต้นตุยเจน่าเอลูนิยิงเจน่ายิงเจนเจน่ามันเลยกินเตรียมแทงดูเต้ากาวน่ะอ้ามาตัวไอ้ฮาลิบมาว่าเป็นนิดเต้นนี่ด่านิดเต้นนี่ด่ามาวิบัตินะนิดเต้นมุ่งเชื่อมาลีล้อบ้าเชื่อมาลีตัวไอ้ฮาลิบมาว่าเป็นนี่ล้อบ้าเป็นนี่กันนี่เราเตรียมทุ
dosa paya ma pinya le mesi yo ai pama loba dosa pin na tu ti de la ma ti do ma te ya thain lo kaung na ma kaung mu le pin ni da tu ma ela be ela tu a di apo bai ma ti lo di au bai saka pyo lai che chin ti de ha la di apo bai ma ti de lo pyo di dai me a lo pyo ni ja da be ela di tong khu be tu lo tat de di apo na khu tu lo ma ma ti bu so a saka pyo lai de na phi ya che chin bo de ai do te tama tinga ba you know who tin be ma tanga ma tin ba ka ba be ya ni sa ma atta anatta ni sa la ai atta anatta pai mai nai nai ti lo shin le khyi lan twa ju bi tama tin ka ba tu lut da twa bi tama tin ka ba lut da tama deithi phit pho a da be da be ai lo atta anatta ma ma ti be ne le bu lo lut tia ri lut ni da do tia ri tu bai ne lut da atta ai ne lut da တရားအားထုတ်တာဘာကြီးနဲ့အားထုတ်နေအတ္တကြီးနဲ့အားထုတ်နေငါအားထုတ်တယ်နဲ့လုံတာလေဘုရောမမရအောင်တမထတော့ဖြစ်မယ်ငြိမ့်မယ်ဝိပဿနာတော့မဖြစ်ဘူးဒါကိုနားလဲရမယ်အဲ့တော့ကျွန်တော်တို့ကဒီဝိပဿနာဖြစ်ဖို့အတွက်ဘာလို့ရမလဲတမသင်္ကပ္ပတင်ပေးရမယ်တမသင်္ကပ္ပတင်ဖို့အတွက်ဘာလို့မှဟုတ်အတ္တနတ္တနေစမယ်နော်အတ္တနတ္တနေစမယ်အဲ့တော့ပြောတဲ့အခါကျတော့အတ္တအနတ္တကသူစောက်လေးတွေရတာဟုတ
ဟိုရေးပေးထားပါတယ်အတ္တနတ္တလေးကိုဟုတ်လားအတ္တနတ္တဒီမှာစာမျက်နှာကျွန်တော်တို့ငားမှာပါစာမျက်နှာငားမှာပါမြတ်ဗုဒ္ဓရဲ့ဝိပဿနာမှာစာမျက်နှာငားမှာပါအဲ့တော့အတ္တနတ္တစာလုံးလေးရေးထားတယ်မဖတ်တော့ပါဘူးကျွန်တော်သေချာလေးပြောလိုက်တော့မယ်အတ္တဆိုတာဘာလဲအတ္တနတ္တကိုပြောရင်လေသမုဒိနေရာတော့အလုံးသိပါတယ်အတ္တဆိုတာငါပဲငါအတွက်ပဲအနတ္တဆိုဆရာရဲ့အဆိုးမရဘူးပေါ့အဲ့လိုကသမုဒိနေလူတိုင်းသိတယ်အဲ့လိုသိလို့မရဘူးကျွန်တော်ဘယ်လိုသိရမလဲပရမတ်နေနဲ့သိရမယ်ပရမတ်နေနဲ့ဆိုခုနရေးတမဟိတုပ္ပဘောလာပြီဒီကောင်လာတော့မယ်အဲ့တော့အကြောင်းအကျိုးရှိတယ်အတ္တဆိုတာဘာလဲအကျိုးတရားပေါ်မှာအဆိုးရတယ်လို့ယူရင်အတ္တအနတ္တဆိုတာပါလေအကျိုးတရားပေါ်မှာကျွန်တော်အဆိုးမရဘူးအဲ့ဒီအကျိုးတရားလေအကြောင်းအားလျော်စွာပဲဖြစ်ပေါ်တယ်အဲ့လိုသိမှအနတ္တဒါပထမအခြေခံဒါပေမဲ့ဆရာရဲ့ကျွန်တော်အဲ့လောက်တော့သိပါတယ်ဘာလို့တော့ဆရာအကြောင်းကောင်းမှအကျိုးကောင်းတာပေါ့အကြောင်းမကောင်းရင်အကျိုးမကောင်းဘူးဆိုတော့ဒီအကျိုးကအကြောင်းအားလျော်စွာဖြစ်နေမှာမဟုတ်ဘူးလားဟုတ်တယ်ဟုတ်လားဒါပေမဲ့အဲ့ဒါလည်းသမုဒိနယ်ပဲပထမနယ်မတော်ဘူးပရမတ်နဲ့အမြင်ကဘလို့သိရမှာလဲဒီအကြောင်းအကျိုးမှာဟုတ်လားအကြောင်းအကျိုးမှာရင်တော့ကျွန်တော်လက်ခုပ်လေးတီးတီးပြရတယ်ဟုတ်လားလက်ခုပ်တီးတာကအကြောင်းလက်ခုပ်တံထွက်တာအကျိုးဟောအကြောင်းတရားရှင်လေလက်ခုပ်တံမထွက်နဲ့လို့တီးလိုက်ရင်တော့မြည်တာပဲလက်ခုပ်တံမထွက်နဲ့လို့လုလို့ရလားမရဘူးကိုအစိုးရလားမရဘူးဟုတ်လားလက်ခုပ်တံမတီးဘဲနဲ့လေလက်ခုပ်တံထွက်ထွက်လို့လုလို့ရလားအကျိုးတရားကိုကိုအစိုးကိုမရဘူးဒီအကျိုးတရားပါအကြောင်းအလျော်စွာပဲဖြစ်တယ်ဒါပထမဆုံးအတ္တအနတ္တမှာစပြီးတော့လက်တွေ့ကြကြเนาะလက်တွေ့လည်းသိရမယ်အဲ့ဒါပြီးတော့နောက်တစ်ခုနောက်တစ်ခုတက်လာပြီဒီအကျိုးတရားကเนาะအကျိုးတရားအကြောင်းတရားနဲ့တော့ဆိုင်တာမှန်တယ်
အကြောင်းတရားမရှိလို့အကျိုးတရားဖြစ်ပေါ်လာခြင်းလုံးဝမရှိဘူး။ဒါပေမဲ့ဒီအကြောင်းတရားအကျိုးတရားပေါ်မှာအဆိုးမရအောင်။ဟောအဲ့လိုသိဖို့ကြာနည်းနည်းခက်သွားပြီ။အကြောင်းတရားဟာအကျိုးတရားပေါ်မှာအဆိုးမရဘူးဆိုတာသိဖို့နည်းနည်းခက်တယ်။အဲ့ဒါကိုသိအောင်ဘာလေးနဲ့ကျွန်တော်ဥပမာပေးလဲဆိုအမြဲတမ်းတရားလေးနဲ့ပဲဥပမာပေးပါတယ်။ဒါလေးနဲ့အမြဲတမ်းဥပမာပေးတယ်။ဟုတ်လား။ဟုတ်လားဒီမီးကဘာလဲဆိုတော့အကြောင်းတရားဒီရေကဘာတော့အကျိုးတရားမီးပူတယ်ရေပူတယ်မီးပူလို့ရေပူတာဆိုရင်မီးပူတယ်ဆိုတဲ့အကြောင်းတရားကရေပူတဲ့အကျိုးတရားပေါ်မှာအဆိုးရမနေဘူးလားရနေတယ်မီးပူလို့ရေပူတာကိုလူတိုင်းအဲ့တမှုရိနေကအတ္တအမြင်မျိုးရှိတယ်ကျွန်တော်တို့ပရမတ်အမြင်ကြဘယ်လိုလဲဆိုတော့အဲ့လိုမရှိဘူးပရမတ်ကြတော့မီးထဲမှာဘာရှိလဲဆိုတော့တေဇောဓာတ်ရှိတယ်တီသောရရှိရတီသောတွေပရမတ်နေရံလေဖြစ်တဲ့နေရာမှာပဲချုပ်ပြောက်တယ်နေရာပြောင်းရွှေ့ခြင်းလုံးဝမရှိဘူးဒီတီသောကရေထဲကိုကူးပြောင်းသွားခြင်းလုံးဝမရှိဘူးမီးထဲကအပူကရေထဲကိုကူးပြောင်းခြင်းလုံးဝမရှိဘူးမီးထဲမှာပဲချုပ်ပြောက်တယ်အဲဆိုဆရာရေကဘလို့ပူတာတော့ပရမတ်ရေထဲမှာသူကဘာရှိလဲဆိုအေးတဲ့တီသောတွေရှိတယ်အေးတဲ့တီသောရှိတယ်အေးတဲ့တီသောတွေကလေချုပ်ပြောက်ပြီးပူတဲ့တီသောတွေကသူ့သဘောသူဆောင်အစ်စ်စ်ဖြစ်လာတာရည်ထဲမှာပဲเนาะမီးရဲ့တေသောကတော့ရည်ထဲကိုကူးပြောင်းခြင်းလုံးဝမရှိဘူးဒါပေမဲ့ဒီဘက်ကမီးရဲ့အကြောင်းတရားအနေနဲ့လဲကျေးဇူးပြုလိုက်ရောရည်ထဲကအေးတဲ့တေသောချုပ်ပြောက်ပြီးရောပူတဲ့တေသောတွေအဲ့နားလေးမှာပဲအစ်စ်စ်တွေဖြစ်ပေါ်လာတာဒါမှမဟုတ်ရည်ပူခြင်းဖြစ်တယ်အပူကူးပြောင်းခြင်းတော့လုံးဝမရှိဘူးဆိုတာအဲ့လိုနားလဲမှာသူ့သဘောသူဆောင်တယ်ဆိုတဲ့အနတ္တအမြင်ရလာမယ်နောက်လေးတိုင်းလို့သိရလို့တယ်လေတိုက်လို့တည်းရလို့သာဆရာရဲ့လေဤတိုက်တော့တည်းပြည့်ချက်လှုပ်ပါပေါ့အဲလေတိုက်တာအကြောင်းတည်းပြည့်လှုပ်တာအကျိုးအကြောင်းအကျိုးအကြောင်းတရားအကျိုးတရားကြီးပေါ့အဆိုးရမနေဘူးလားတမှုရည်နဲ့မှလူတိုင်းဒီတိုင်းသိတာပဲဒါပေမဲ့ပရမတ်နဲ့ရောက်အဲ့လိုမဟုတ်တော့ဘူးလေထဲမှာပါတဲ့ဝါရော့တက်လေထဲမှာဝါရော့တက်ပါတယ်လေထဲမှာပဲချုပ်ပြောက်တယ်ဒါပေမဲ့ဒီဘက်ကလေကကျေးဇူးပြုလိုက်တဲ့အခါကျတော့တည်းရက်ထဲမှာပထမသူကတည်ငြိမ်ဝါရောရှိတယ်တည်းရက်မှာလည်းသူကပထဝီတည်သောအဘောဝါရောရှိတာပဲအဲ့ဒီတည်းရက်ထဲမှာပထမတိငိန်ဝါယောဂဒီဘက်ကလေကလည်းအကြောင်းတရားလည်းကျေးဇူးပြုလိုက်ရောတိရွတ်ထဲမှာရှိတဲ့တိငိန်ဝါယောကဖောက်ပြန်ပြောင်းလဲပြီးတော့လှုပ်ရှားဝါယောဖြစ်သွားတာတိရွတ်ထဲကအဲ့ဒီတိရွတ်ထဲကလှုပ်ရှားဝါယောကြောင့်တိရွတ်ကြီးကလှုပ်သွားတာသူသဘောသူဆောင်လှုပ်တာလူတွေကကြည့်တော့ကြပရမတ်နေရတော့လေတိုက်လို့တိရွတ်လှုပ်တာဘောဆရာရဲ့ပရမတ်နေရအဲ့လိုမမြင်ရဘူးပရမတ်နေရဒီလေထဲကဝါယောကလေထဲမှာပဲချုပ်ပြောက်တယ်ဒါပေမဲ့ဒီလေဆိုတဲ့အကြောင်းတရားကကျေးဇူးပြုလိုက်လို့တိရွတ်ထဲမှာဘာဖြစ်သွားလှုပ်ရှားဝါရောဖြစ်ပေါ်သွားတာအဲ့ဒီလှုပ်ရှားဝါကြောင့်တိရွတ်ကြီးကသူ့သဘောသူဆောင်လှုပ်တာသူ့တိရွတ်ထေကဝါရောကြောင့်လှုပ်တာဟောပရမတ်နဲ့ကြတခြားစီဖြစ်သွားတယ်အဲ့လိုသူ့သဘောသူဆောင်နေဆိုတာအဲ့ကြမှာပေါ်မှာပေါ့အဲ့လိုနားလည်ရမယ်နော်အဲ့တော့မှဒီအကြောင်းတရားကသူကျေးဇူးပြုတာပဲရှိတယ်ဒီအကျိုးတရားပေါ်မှာသူအဆိုးရလားမရဘူးအဲ့လိုနားလည်တာဟင်ကျွန်တော်တို့ကအခုကလေကိုကအလုပ်တစ်ခုလုပ်တယ်လေအောင်မြင်သွားတယ်အောင်မြင်တာဘယ်လိုအောင်မြင်တာငါအောင်မြင်တာဆိုဒီအကျိုးတရားရောကျွန်တော်ဆွဲယူလိုက်တယ်အကျိုးတရားကိုယ်နဲ့မဆိုင်ဘူးအကြောင်းတရားပြည့်စုံလို့ရင်အကျိုးတရားကသူ့သဘောသူဆောင်ကပေါ်လာတာပဲအစ်စ်ပေါ်လာတာပဲဟုတ်လားအဲ့လိုကျွန်တော်တို့ကမသိဘူးအဲ့တော့အောင်မြင်တယ်ဆိုလည်းပြီးတော့အဲ့အောင်မြင်တာကငါအောင်မြင်တာဆိုပြီးတော့အဲ့အောင်မြင်မှုကလောဘတွေမာနတွေတက်ကုန်တာပေါ့အကျိုးတရားကိုသူကငါဥစ္စာနဲ့တင်ထတာကိုဆုံးရှုံးသွားလို့ရှင်လည်းလေအကြောင်းတရားမပြည့်စုံလို့ဆုံးရှုံးတာဆုံးရှုံးနေဘယ်လိုဆုံးရှုံးတာငါဆုံးရှုံးတာဆိုပြီးတော့ဒီမှာတောကတရားဖြစ်ဒီအကျိုးတရားကိုယ်နဲ့မဆိုင်ဘူးလို့သူကမသိဘူးကျွန်တော်အကျိုးတရားကိုယ်နဲ့ဆိုင်မဆိုင်ဘယ်လိုရှင်းပေးလဲဆိုတော့လေဒီအခန်းတစ်ခန်းထဲမှာမောင်းနေတယ်ဟာအဲ့အမောင်ကြီးကိုပြင်ထုတ်လိုက်တယ်ဆိုဟာအမောင်ကြီးထွက်အမောင်ကြီးထွက်ဘလို့ဖယ်ပဲမရကိုကဘာနဲ့ပဲဆိုင်အကျောင်းတရားနဲ့ပဲဆိုင်တယ်အလင်းဆိုတဲ့အကျောင်းတရားသာလို့လေအကျိုးတရားကိုယ်နဲ့ဆိုင်လားဆိုင်မှုဒီအလင်းကပဲသူကဘုဘက်ကအမောင်ကိုဖယ်တာကိုကအမောင်ဖယ်စရာလို့လားမလို့ပါတာကိုကအကျိုးတရားနဲ့ဆိုင်လားအကြောင်းတရားနဲ့တော့ဆိုင်တယ်အဲ့လိုနားလဲရမယ်ဒီရေကိုမီးပူပေးတာကကိုနဲ့ဆိုင်တယ်အကြောင်းတရားကကိုကလှုပ်ရတာအဲ့ဒီရေပူတာကကိုနဲ့ဆိုင်လားဟောအခုကျွန်တော်တို့အဲ့ဒီအကျိုးတရားရေကိုနဲ့ဆိုင်တာနော်ဆရာရဲ့အဲ့ရလေးသိလေဘာကျေးဇူးရှိလဲဆိုတာဒိဋ္ဌိပြုတ်တယ်အဲ့ရသိလို့ရှိရင်အခုဘာစသည်လို့သူသဘောသူဆောင်တဲ့အဆိုးမရဘူးဆိုတဲ့အနတ္တကိုစပြီးတော့နားလဲလာပြီဟုတ်ပြီအဲ့ဆိုရင်ဟုတ်လားဘလို့နားလဲရမှာလဲဟုတ်လားဘလို့နားလဲရမှာလဲဆိုတော့ဒီမှာမျက်စိရှိတယ်ဒီမှာအစင်းတိုက်ပြီး
ဒီမှာပါပေါ်လာဉာဏ်စိတ်ပေါ်ပြီဉာဏ်စိတ်ပေါ်ပြီဆိုလို့ရှိရင်ဒီမျက်စိနဲ့အစင်းနဲ့တိုက်တာကအကြောင်းဉာဏ်စိတ်ပေါ်တာအကျိုးအကြောင်းတရားကိုယ်နဲ့ဆိုင်နေကိုယ်ကမျက်စိနဲ့အစင်းနဲ့လိုက်လိုက်တိုက်ရတာဉာဏ်စိတ်ပေါ်ကကိုယ်ကလောရသေးလားကိုယ်နဲ့ဆိုင်လားခုလူတွေကဉာဏ်စိတ်ကငါမြင်တာဖြစ်သွားပြီဆိုင်သွားပြီအဲ့တော့မှကျွန်တော်တို့ကအကျိုးတရားမှကျွန်တော်အစိုးသွားရရနေတယ်ရနေကျွန်တော်မှပါရှိတယ်အတ္တရှိတယ်ဒါမှမဟုတ်ကျွန်တော်အတ္တဆိုတဲ့ဒိဋ္ဌိရရှိနေအတ္တဒိဋ္ဌိရငါမြင်တာကြီးဖြစ်သွားတယ်ဗောနော်ဒီမြင်စိတ်ကြီးအကျိုးတရားကြီးမှကျွန်တော်သွားဆိုင်တယ်အဲ့ဒါကိုလေဒီမျက်စိနဲ့အစင်းနဲ့တိုက်တဲ့အကြောင်းတရားကိုနဲ့ပဲဆိုင်တယ်ကိုကလိုက်လိုက်တိုက်ရတာလိုက်လိုက်ကြည့်ရတာမြင်တာကိုနဲ့မဆိုင်ဘူးလို့သိတယ်ငါမြင်တယ်လို့ဖြစ်သေးလားအဲ့ဒါသောတာပန်ဖြစ်သွားတာပဲဒိဋ္ဌိအတ္တဒိဋ္ဌိပြုတ်သွားတာပဲဟောအဲ့လိုလေးတွေနားလဲလားအဲ့ဒါလေတရားဘလောက်ထိုင်နေတမာအဒီတမာအဲ့လိုဘရောမှမရဘူးသူဘလို့နှလုံးတမာသင်္ကပ္ပဘလို့နှလုံးသွင်းရမှာဆိုတော့မသိဘူးခုထိတယ်နော်ဒီနှစ်ခုထိရတော့ကိုယ်နဲ့ဆိုင်နေဒီနှစ်ခုဒါလည်းတရားပါပဲဟောဒီမှာကျွန်တော်ဒေသနာအတိုင်းမှာကိုယ်နဲ့အထီးနဲ့တိုက်ရင်ဘာလို့ထိစိတ်ပေါ်လဲအဲ့ထိစိတ်ကကိုယ်နဲ့ဆိုင်လားနှစ်ခုထိလိုက်တာနဲ့ထိသိစိတ်တွေမသိဘူးလားသိရဲ့အဲ့ကိုယ်နဲ့ဆိုင်လားသူကငါထိတယ်ကိုယ်ဖြစ်တယ်เห็นล่ะไอ้ลุงณลุงตะละมาทีติอ่ะตอดออกมาขึ้นมาบ่อะล่ะตําติงกับบะลุงมาตุดีโลดินาเลยอ่ะมาดิดีโลดินาไม่ลุงเนี่ยตุดีอ่ะอีโหงาเนี่ยไม่ใส่มุโลตุบะลุลุตั๋วไปแล้วตบอปอกหึล่ะไอ้ลุงตําติงกับบะลุงอ๋อตินเป็นอ่ะมั้ยไอ้ลุงมาไม่ตินเป็นตุณลุงไม่ตื่นได้กูณลุงไม่ตื่นได้ทีได้ย่อทีได้ทีได้ทีได้อีแต่ลุงเนี่ยตุบ้ามาไม่ผิดกูตมะท่าเราผิดมั้ยดิเปลี่ยนเนาะอายุหมายกูตุอ่ะทีได้ทีได้တော့ตีเนี่ยไอ้ทีได้มาเดทติ้งตุไม่ผุดได้กูอัตตะไดติอัตตะบลูဖြစ်နေမှာလဲမသိဘူးอนัตตะဘလို nucleon တွေ့ရမှာလဲမသိဘူးမသိရတဲ့သူတရားတော်မရဘူးတမထတော်ဖြစ်မှာဝိပဿနာမထိုက်ဘူးဟုတ်လားအဲ့လိုမြင်သွားမယ်အဲ့လိုသိသွားမယ်ဟုတ်လားအဲ့လိုနားလဲမှာ nucleon ကတွင်းတက်တာအဲ့လို nucleon တွင်းတက်မှာ तू อ่ะတမတက်ကပဲချင်းချင်တာဟုတ်သားပဲတို့ကိုနဲ့အကြောင်းတရားကိုနဲ့တော့ဆိုင်နေဖြစ်ပေါ်လာတဲ့အကျိုးတရားတွေကိုနဲ့မဆိုင်ဘူးဆိုတာနားလဲလာတာနားလဲလာလို့ရှိရင်လေဘာဖြစ်လာလဲဆိုအခုမျက်စိနဲ့အစင်းနဲ့တိုက်တာလေဟုတ်လားဟုတ်သွားပြီတော့ဘာနဲ့တူလဲဆိုမှန်နေကိုသွားကြည့်မှန်ရှိရတာကိုယ်နဲ့ဆိုင်တယ်မှန်ရှိရကိုယ်သွားရတာလေကိုယ်နဲ့ဆိုင်တယ်မှန်နေကိုယ်နဲ့လဲတဲ့ရောမှန်နေမှာပုံကြီးလေးပေါ်မလာဘူးလားကိုယ်ဘာလုပ်ပေးစရာလိုလဲဟမ်မှန်နေမှာပေါ်စမ်းလို့ပြောစရာလိုလားဂါထာရွတ်ပေးစရာလည်းလိုလားဒါပဲအကြောင်းတရားတာကိုယ်နဲ့ဆိုင်တယ်မှန်နဲ့မှာပေါ်တဲ့ပုံရိပ်အကြောင်းတရားတာကိုယ်နဲ့ဆိုင်တယ်နော်မှန်ရှိသွားရတာကိုယ်နဲ့ဆိုင်တယ်မှန်နဲ့မှာပေါ်တဲ့အကျိုးတရားပုံရိပ်ကအကျိုးတရားမှန်ရှိရတဲ့နဲ့မှန်နဲ့မှာပုံရိပ်ပေါ်မသွားဘူးလားအဲ့ဒီအကျိုးတရားကိုယ်နဲ့ဆိုင်လားဒါပဲဒါပဲအဲ့လိုလေနားလေရင်ဘာဖြစ်မလဲဒိဋ္ဌိပြုတ်မယ်အကျိုးတရားကိုယ်နဲ့မဆိုင်ဘူးဆိုတာနားလေသွားရင်ဘာပြုတ်လဲဒိဋ္ဌိအခုကကျွန်တော်အကျိုးတရားမှာငါမြင်နေငါကြားတယ်ငါစားတယ်ငါတွေးတယ်ငါထိတယ်အကျိုးတရားတွေကိုကျွန်တော်သိမ့်ပိုက်မထားဘူးလားကိုယ်နဲ့မဆိုင်လို့သိလားသိဘူးဒါလေးသိလိုက်တာနဲ့ကိုအဲ့အလေးကိုကနှလုံးသွင်းကြည့်ရတယ်နှလုံးသွင်းကြည့်တယ်တမန်သင်္ကပ္ပလို့လားသင်နှလုံးသွင်းသွင်းတဲ့အချိန်မှာ तू ဟာဟုတ်တယ်ငါနဲ့လုံးဝမဆိုင်ဘူးလို့သူ့ညံထဲမှာပွင့်ထွက်သွားတယ်ပွင့်လဲထွက်သွား तू ဘာရောက်တာတမန်ဒိဋ္ဌိရောက်တာအဲ့ကျွန်မလေးမြင်နိုင်ကြနိုင်ဟာငါနဲ့မဆိုင်ဘူးလို့ तू ပွားရတာဝင်နေထွက်လေထိနေလေဒီထိတဲ့ရကိုယ်နဲ့မဆိုင်တော့ဘူးตัวญานเนี่ยมาตมะฤทธิ์ญินทวาบิเออแม่กิน5ใบยัดตาบิเอ้อปัวแม่กิน10ใบพี่เหรอปัวแม่จั่น10ใบพี่มั้ยเห็นล่ะวิปัสสนามาอไปนไปရှိတယ်ปฐมาอไปอ่ะแม่กิน5ใบพี่อย่างโลดได้อไปရှိတယ်เอ้อเสียหลูတယ်เสียมาประมาณเนี่ยลงมาไม่ตัดกูก็ไม่หลุดตัดกูอติกะปารมีใต้ทูมาทูมาอติกะปารมีมากองลงอ่ะတော့กูอ่ะไอ้ตมะถาได้ไปจั่นจั่นเนี่ยအဲ့တော့မဲခင်ငါးပါးပြည့်အောင်ဆရာလို့မဲခင်ငါးပါးပြည့်လို့ရှိရင်ကိုယ့်ကိုပွားတော့ဟာဆရာရမထိုင်ရဘူးလားမဟုတ်ဘူးဒီမဲခင်ငါးပါးလည်းအောက်က၃ပါးကိုယ့်ကိုထိုင်ကျွန်တော်လုပ်ပြီလို့မရဘူးအဆရာအဲ့၃ပါးရရင်ဘာအကျိုးကျေးဇူးရှိတယ်ဆိုရှိတယ်ကျွန်တော်တမာရီကတအားကျေးဇူးများတယ်တမာရီကကျွန်တော်တို့တစ်ခုနှလုံးသွင်းတယ်လေကျွန်တော်တို့ကိုဘေးကိုဘေးကအနှောက်ရှက်တယ်မလားသူကကာထားတယ်ဝင်လေကိုကနှလုံးလေးသွင်းလိုက်မိဖို့ကနေအတန်လေးကြာလိုက်ဟာဘာဖြစ်တာလဲစိတ်ကဟိုရောက်ရွာလားဟာတမာရီချင်းအဲ့ကိုမရောက်တော့ဘူးမတော်ဘူးကိုနှလုံးသွင်းတဲ့နေရာကိုဟိုကမလောင်သူကကာထားတယ်လို့ဒါတင်စားပြောတာ
sick alam dog. Pure codi nalong tuni howdy, Tamaria Mambalulu, Tintin Shasha Tede go Pio, no be there, Tamaria. Now look, Tamari, Machilo, she, Sadia, who bian, di bian, now go nalong to net him a letter, Tede go machine. Mambalujra into a shin lindor. Hello, Tamari people to Miadavi. Togu Miai, Tamatin, hello, Mimala, Tamatin Gabalu de Cabo, Shishin Lindila. Hello, Dimale Pato Dua, teach out the Wapo, Tamariti, Pieta, Tamari, the right understanding of the right view rule. Teach an alet, the Wapo. Hala, hello, Pipo Dragino by Loma, Tamatin Gabari, Loma, Tamatin Gabar, Lopo Draga, Dinjame, we better answer. Matin Java and Aguago, Melotepu, Talidu, Savio, Kilo, Atta Natariu, Nalagone, Yame. Teach him by Janana Uba Mali. ဒီအကြောင်းအကျိုးတွေမှာနော်အဲ့ဒါလေးကကျွန်တော်မိရတွေအတွက်ပါဒီမျက်စိနဲ့အစင်းနဲ့တိုက်တာကအကြောင်းကတော့ဘာအကြောင်းလဲဆိုတော့နီးသောအကြောင်းဘာအကြောင်းလဲနီးသောအကြောင်းမျက်စိနဲ့အစင်းနဲ့တိုက်တာနီးသောအကြောင်းသူကဥမာကျွန်တော်လူသေးရှိတယ်လူသေးကြီးကိုမျက်စိနဲ့အစင်းနဲ့သွားတိုက်ကြည့်နီးသောအကြောင်းသွားကြည့်သူမြင်ရလားမမြင်ရဘူးသူကလည်းကံမရှိတော့လို့ကံကုန်သွားရင်တော့မြင်ရတော့ကံကုန်သွားရင်မြင်ရတော့အ
jang tian na ba si de. Ni de jang ne, we de jang. Aido, a dika ga, who general can is shinoli, messi ne pay lay lay, sinna matidoli. Aichino, mamiao, ni de jang. Ama puen lai dane, sinna de little name, mimi da fide. Aida ba do, jino, kamakong de. Hala, kamakong no, kang ha shine, kajan, kang, di kang, minze ga, popo niara. Kangong ne lu, minze, or tamlo. Yes, I be at the preset the mobama, you know. Think I have you see a winyana. Think I have a good or good can a jumbo winyane, piniata. You know, a diga can. Need a jungle to a let a diga sign of what messy baiting of a meal over. No? Damn it, a diga, banners I know. We did a junk can a diga, jar. Huh? I don't hope he. You know, me bad who taught me yet. Me ban about pound and need not missing a senator with needle a junk. Hey, we did junk can bomb line, that me meow. Hobby, that me yaw is a legend, me ran about bona, a jound dear, that me yada, a Julia gunesina. Oh, who generally now one never loe mood had a thought, the half at the missu, a dine at our thing by daddy, Julia Yoma. Susan Lanyan, you see there. Moody, do a two can do ladder. Go net a jong jew who needed a jong jew or a gunner signing. Sign not do, some show at a so mad, jew me at a lame mount, side by ten be at a. Go let go down and low lobby at a. Go me back, go lobby them yearly. That me a did them and do pitching up here. Hala, go out a done and no way, needed a jong away, some show in a. Tuma, we did a jong can up palavi. Hala, get done and no way, ten beer. Ellusually, sick a chanda, the poor water. No more in Taya, not the me to be only. I looked at it to go to a. Nila, to a soya jena, oh, who a sola mia to but singula, sing a dilulina lady cajero, oh, hala. The dog name yala, yale, block the gongle. Emily, dating you in Elo Chana, ma, Elo Chana, Ijama, Chana, Namushi, by Chana, eh? A me Chana, me gene, Chana, who loga my shida, a me Chana, whom Yasa, we have your neighbor, me gene, Chana. Allori, Nebango, who saw it in a little violator. Nebango, me gain a chandalu, Luria, Nebano, Tanshi to Cornea, Limwigrek. Hala, Sutomada. Hala, Time, me gain a chandalu to Amadeu. To I Sutona Yelly, to a me chandalu, Tidy, Daddy, Gari, Shuing, Usa, Dadim, to a piece of Jena, the Amadua, Piachiquara, or Guduria Luja, and Louis Pichina. Eraria, me chandalu. To a Shima channel, a machine sing heavy. A me gain a channel, Jaro, she led channel, and machine led channel. Dilu, Naliam. Yes, Abiali, a me gain a channel, a pinna, a me channel to my pinna. No? Diveragali, to a mess of yaw, so dinner. That the low, Siamme. That the la doja ma, Niamme, Pandu de Hame, we are mess of a lamacam. Hey, tu eng a la pin lo pin zon la phong pin lo yan tu pin me kan pa la da me pin me kan go tan lo mya me pin zon ha chang go la po de so yin tu kan po zon pa la yin ho me pin zon la ma shi bu po zon la ma shi tu kan ba ma la so kan sa
ဟုတ်လားအဲ့ဒါဗျာကံကိုမတားနိုင်ဘူးအားចောင်းလာတာငါတတ်တိုက်ကြီးစောက်ကလေးတယ်ဟောနေဖို့မင်းကံတယ်မင်းတဲចောင်းနေဟောသူကတဲចောင်းလောက်ပဲလှူမဲ့လူကံပါလေတဲចောင်းနဲ့နေဖို့တချို့ကြလှူမဲ့လူမရှိဘူးမင်းတစ်ပင်ရောက်တာသွားနေတော့သူဖះလဲလုံးမပေးနိုင်မင်းကံကိုပေါ့နော်ဆိုအားကံအားဒီတင်ငန်းနေလဲစီဝိုင်းစီတင်ငန်းနေဘာတွေကောင်းအားရတယ်ဝိယုံအပိတ်တင်ငန်းလောက်ပဲကံလာပိတ်တင်ငန်းလောက်တော့တင်ငန်းလူမဲ့လူမရှိတော့မသွားမင်းသိញိုင်းသွားဘန်းကူရွက်တွေလှုပ်ချုပ်ခေါင်းနဲ့ဆိုးပြီးတော့ဝက်ပေါ့ဟုတ်လားဒါပေမဲ့လာပြီတိုက်နဲ့နေလို့လဲအဲ့တိုက်ပေါ်မှာအမိမထားဘူးမစွဲရဘူးတဲနဲ့နေလို့လဲတဲပေါ်မှာမစွဲရဘူးအဲ့ကြမှာမြတ်စွာဘုရားဒုက္ခကိုဖွင့်တဲ့ခါမှာသမုဒိယရှင်ဒုက္ခရှိရယ်သမုဒိယမရှင်ဒုက္ခမရှိဘူးအဲ့တိုက်ပေါ်မှာနေပြီးတော့လေအဲ့တိုက်ကြီးသမုဒိယရှင်ဒုက္ခရှိတယ်တဲနဲ့နေလို့လေတဲပေါ်မှာသမုဒိယမရှင်နဲ့ဒုက္ခမရှိဘူးအော်ကျွန်တော်တို့ဒီသမုဒိနေနဲ့တစ္ဆာနေနဲ့ဘယ်လောက်ကွာလဲသမုဒိနေကတိုင်းနေနေချမ်းသာတယ်တဲနေနေဆင်းရဲတယ်သမုဒိတစ္ဆာမှန်တယ်ဟုတ်လားသမုဒိတစ္ဆာနေမှာအရိယတစ္ဆာနေနဲ့မှားနေတယ်အရိယတစ္ဆာကြဘလို့မြင်လဲသမုဒိယရှိမှဒုက္ခရှိတယ်သမုဒိယမရှိရင်ဒုက္ခမရှိဘူးတိုင်းနေနေပြီနဲ့မင်းအဲ့တိုက်ပေါ်မှာသမုဒိယရှိမင်းအဲ့ဒုက္ခပဲမင်းတိုက်ကြည့်ရတဲနေနေပြီနဲ့လေတဲပေါ်မှာသမုဒိယမရှိနဲ့အဲ့တဲကမင်းတွေ့ဒုက္ခမဟုတ်ဘူးကျွန်တော်နားမလဲတော့ပြောင်းပြန်အတ္တနဲ့တလို့ပဲပြောင်းပြန်ကြီးဖြစ်သွားတာ။နားမလို့ဟုတ်လား။ကျွန်တော်ဖះပြတဲ့ဒုက္ခကျွန်တော်ကမသိဘူး။ဖះကသမုဒိယရှိတဲ့ဒုက္ခကိုပြောတာ။ကျွန်တော်ကလေခေါင်းကိုင်းရင်ဒုက္ခ၊ထမင်းမဆိုင်ရင်ဒုက္ခ။ကျွန်တော်တို့နားလေတာသမုဒိဒုက္ခ။ညဆွာဖះပြောတဲ့ဒုက္ခ၊သစ္စာနဲ့ကဒုက္ခ၊ဓမ္မစัจ java ကိုအဲ့လိုနားလေရတယ်။ဓမ္မစัจjava ပြောနေရ။အဲ့ဒီတော့မှသမုဒိယလည်းမရှိတော့သူဒုက္ခရှိသေးလား။ဒုက္ခမရှိရနေရောတာ။အဲ့လိုနှလုံးသွင်းပွားများတာမဲ့ကသဝိပဒနာဆိုအဲ့လိုလေးတွေသူကဉာဏ်လေးတည်းမှာလေသူအဲ့လိုလေးတွေတမာသင်္ကပ္ပလုတ်တက်နေရတယ်အဲ့လိုလေးတွေကကိုနှလုံးသွင်းနေရအဲ့လိုတွေသူကစဉ်းစားလာပြီတမန်လူစဉ်းစားတာနဲ့မတူတော့ဘူးပရမတ်နဲ့သစ္စာနဲ့ရဲ့နေသူကဉာဏ်လေးဝင်လာပြီအဲ့လိုစဉ်းစားရဖို့ကတမာသင်္ကပ္ပသင်ပေးရမယ်နော်အဲ့လိုသင်ပေးရမယ်အခုဆိုရင်ဒါနည်းနည်းလေးစပြီးတော့နားလေလာပြီဒီကိုဘလို့နှလုံးတွင်းရမယ်တော့အဲ့လိုမှနှလုံးမသွင်းတဲ့တကွတရားမရဘူးပြန်လာနော်ဟုတ်ပြီအဲ့ဒါလေးတွေပြီးတဲ့အခါကျတော့ဟုတ်လားဒီရုပ်အကြောင်းလေးနဲ့ဒီရုပ်အကြောင်းလေးကိုနည်းနည်းပြောပြမယ်ခန္ဓာအကြောင်းလေးပေါ့နော်ခန္ဓာဆိုတာဗါလဲခန္ဓာဆိုတာနှမျိုးခန္ဓာရှိတယ်ကျွန်တော်တို့လူတွေသိတဲ့ခန္ဓာရှိတယ်ဖះဟောတယ်ခန္ဓာရှိတယ်ခန္ဓာနှမျိုးဖြစ်တယ်အဲ့ဒါလူတွေသိတဲ့ခန္ဓာတော့ခေါင်းကိုခြေလက်ကြီးပေါ့အဲ့ဒါအထေခန္ဓာလို့ခေါ်တယ်။ဖះဟောတဲ့ခန္ဓာဘာခန္ဓာလဲသဘောခန္ဓာ။ယုတ်နဲ့နှစ်ပါးခန္ဓာငါးပါးခန္ဓာကိုပြောတာ။ကျွန်တော်ကခန္ဓာဆိုရင်ဒီခေါင်းကိုခြေလက်ကြီးပဲသွားသွားမြင်နေတာ။အဲ့ဒါအထေခန္ဓာလို့ခေါ်တယ်။ဆရာဝန်နေသိရင်အဲ့ဒီခန္ဓာရေအကုန်သိတယ်။ဖះပြောတဲ့ခန္ဓာအဲ့ခန္ဓာမဟုတ်ဘူး။ယုတ်နဲ့ခန္ဓာ။အဲ့ဒါကိုဒီတိုင်းကတော့နားလဲတာပေါ့။ဒါသမုဒိနဲ့စာဖတ်တာနားလဲတာပဲ။ဒါပေမဲ့လက်တွေ့ကြကြလုပ်တဲ့ခါကျတော့နားမလဲဘူးဖြစ်နေ။ဟာလက်တွေ့ရဘူးလား။ကျွန်တော်ကတော့မျက်လုံးလိုသိလိုက်လို့ရှင်တယ်။ကျွန်တော်ကမျက်စိဆိုကျွန်တော်ကဒီမျက်လုံးကြီးတည်တယ်။အဲ့ဒီမျက်လုံးကြီးကမျက်စိပိတ်ထားလဲရှိတယ်။အိပ်ပျော်လဲရှိတယ်။သေလဲရှိတယ်။အမြဲရှိမနေလား။အဲ့နှိမ့်ဆာอยู่ဖြစ်နေ။ကျွန်တော်တို့သိတဲ့မျက်လုံးညာဘာလဲနှိမ့်ဆာ။အထေခန္ဓာကြီး structural body လို့ခေါ်တယ် structure ကြီး။မျက်စွာဖျားသိတဲ့ဟာမြင်တဲ့နံရုပ်ပေါ်မှာမျက်စိရှိတယ်။မြင်တဲ့နံရုပ်မပေါ်ရင်မျက်စိမရှိဘူး။ဟုတ်လား။မျက်စိမိတ်ထားရင်မြင်တဲ့နံရုပ်ရှိလား။မျက်စိမရှိဘူး။အိပ်ပျော်ရင်မြင်တဲ့နိုင်ုံရှိလားမျက်စိမရှိဘူးသိရင်လည်းမြင်တဲ့နိုင်ုံရှိသေးလားမျက်စိမရှိဘူးမျက်စွာဖေကမျက်စိကအမြဲမရှိဘူးအနိစ္စဟောအနိစ္စအလွတ်ကျက်စရာမလိုတော့သဘောပေါက်သွားပြီကျွန်တော်တို့ကဒီမျက်လုံးကြီးယူထားရမှာတော့အမြဲရှိနေတာပေါ့အနိစ္စမျက်စွာဖေကမြင်တဲ့နိုင်ုံပုံမှန်ဆိုတော့ကျွန်တော်မျက်စိမိတ်တိုင်းမြင်တဲ့နိုင်ုံအဲ့တော့အမြဲရှိလားမရှိဘူးအနိစ္စဟောတန်းပြီးတော့ချက်ချင်းသဘောပေါက်သွားတာအနိစ္စကိုအနိစ္စအနိစ္စအနိစ္စဆိုပရိအကြောင်းချက်လုံးနေလို့မရဘူးဒီလိုသဘောပေါက်အောင်ပိုင်ပိုင်နေတာဟုတ်လားအဲ့လိုသဘောပေါက်သွားလို့ရှိရင်စတင်ပြီးတော့ဩဖះပြောတဲ့ခန္ဓာနဲ့ဒုတိယခန္ဓာမတူပါလားဆိုတော့စပြီးတော့လက်စွာပြကြားတဲ့နာယုတ်ပေါ်မှာနားရှိတာကြားတဲ့နာယုတ်မပေါ်ရင်နားမရှိဘူးကျွန်တော်ကနားကြီးအမြဲရှိတယ်နောက်တစ်ခုကအထူးသတိပြုရမှာကိုလက်စွာပြထီးတဲ့နာယုတ်ပေါ်မှာကိုရှိတာထီးတဲ့နာယုတ်မပေါ်ရင်ကိုမရှိဘူးကျွန်တော်ကကိုကြီးအမြဲရှိနေတယ်။ဟုတ်လား။လက်စပါးကြီးလို့ထိလိုက်မှအဲ့ထီးတဲ့နံရုပ်ပေါ်တဲ့နေရာလေးကကိုလို့ခေါ်တာ။
အဲ့ဒါလည်းမြတ်စွာဘုရားရဲ့ပရိစ္ဆေသမုပ္ပါဒေသနာကြီးကိုကျွန်တော်ရှင်းပြတာပါနာမယူပါပစ္စယတလာယေနာနံယုတ်ပေါ်မှာမျက်စိနာနာရှာကိုမနောဆိုတာဖြစ်ပေါ်တာနံယုတ်မရှိရင်မျက်စိနာနာရှာကိုမနောကမဖြစ်ဘူးဆိုတာစာလို့ပြီးတော့တိတ်ဒုတိယရွတ်တော်ရွတ်နာပဲပရိစ္ဆေသမုပ္ပါဒကဒါပေမဲ့ဒီလိုလက်တွေ့လဲကြတော့သူကဘယ်ရောက်သွားမှမသိဘူးထီးမှကိုရှိရကျွန်တော်အခုဆရာရဲ့ကျွန်တော်ကထီးမှမဟုတ်ပါဘူးမျက်စိနဲ့မြင်လဲကိုကြီးကရှိနေတော့အမဟုတ်ဘူးလေမင်းမျက်စိနဲ့မြင်တာအစင်းလေကိုမဟုတ်ဘူးနားနဲ့ကြတာအတန်လေမျက်စိရအတန်သိလားမသိဘူးနော်နားအနမ်းသိလားဟာသူအတိအကျတွေရှိတယ်မျက်စိရဘာပဲသိတာအစင်းပဲသိတာဟာကျွန်တော်တို့အခုမျက်စိနဲ့ကြည့်တဲ့ရကိုကြီးဖြစ်နေပါလားအဲ့ဒါကျွန်တော်အယူမှားလားမှန်လားမှန်ပါဟာအယူကိုကိုအယူမှားလို့မှန်မှန်လည်းမသိဘူးအယူမှားသိရင်မှန်အောင်ပြင်လိုက်ပေါ့ဟောတရားသာအားထုတ်တာကိုကဘယ်ကအယူမှားလို့မှမသိဘူးဒိဋ္ဌိကလည်းပြုတ်ချင်တယ်ဒိဋ္ဌိဆိုအယူမှားတာအခုကိုကအယူမှားနေပြီအဲ့ဒါပြင်လေပြင်ဖို့နေတာအယူမှားတော့မှတော့မသိဘူးတရားအားထုတ်ပြီးတော့ဘယ်သိမှသူကတမထဖြစ်နေအောင်ဒီလိုတမ္မသင်္ကပ္ပတမ္မဒိဋ္ဌိမလာသေးဘူးပရမတ်တော့မချင့်ကတ်တတ်ဘူးဟမ်ဒီလောက်ရှင်းနေတဲ့ပရမတ်မှနားမလည်လို့ရှင်နေဝင်လေထွက်လေတွေမှာတိတ်တိမ်မှုတွေအဲ့ဒီရုပ်တရားအဲ့ဒီရုပ်ကိုသူဘယ်လိုလုပ်ပရမတ်ချင့်ကတ်မလဲလန်တာဝေးနေတယ်ကျွန်တော်တို့ကသူလူတွေကဆရာရဲ့ဝင်နေထွက်လို့ဘလို့ဝိပဿနာရှင်မှာခဏနေအောင်အဲ့ဒါရဲ့တိမ်မွေတယ်မြန်တယ်ကိုညံမလိုက်နိုင်သေးဘူးဒီလောက် slow motion နဲ့တေးချာဒီလောက်ကြီးဟုတ်လားထင်ရှားတဲ့ပရမတ်တွေတောင်မှ तू မဝင်တတ်သေးဘူးမျက်စိရအစင်းနဲ့ဆက်ဆက်နဲ့နားကအတန်နဲ့ဆက်ဆက်နဲ့တောင် तू မသိတည်ဘူးခုမျက်စိနဲ့ဆက်ဆက်နဲ့ရ तू ဘာဖြစ်နေလဲကိုကြီးဖြစ်နေတယ်အဲ့မှားနေတယ်ဟုတ်လားဟာအဲ့လိုတောင်မှမသိဘူးအဲ့တော့ကျွန်တော်ကရုပ်လို့ပြောရမှတ်တာလူရဲ့ရုပ်ပရမတ်မှမသိဘူးနဲ့ရုပ်တယ်ဆရာရဲ့ပရဝိတိသောအဘဝရောမဟုတ်ဘူးအဲ့လိုမပြောပါနဲ့ပရဝိတိသောအဘဝရောဆိုတာဘာရုပ်လဲကိုယ်နဲ့ဆက်ဆံတဲ့ရုပ်မာရာပြောတာပူရာအဲ့ဒါထိမှမသိဘူးလားအဲ့ဒါကိုယ်နဲ့ဆက်ဆံတဲ့ရုပ်မျက်စိနဲ့ဆက်ဆံတဲ့ရုပ်ကအစင်ယူပါရုပ်နားနဲ့ဆက်ဆံတဲ့ရုပ်ကအတန်းတက်ရရုပ်နှာခေါင်းနဲ့ဆက်ဆံတဲ့ရုပ်အနက်ခန္ဓာရုပ်ရှာနဲ့ဆက်ဆံတဲ့ရုပ်အရသာရသာရုပ်ကိုယ်နဲ့ဆက်ဆံတဲ့ရုပ်ဖောရပါရုပ်ဖောရပါအောင်ညီမပထဝီတေသောဝါရောလာတာအဲ့တော့ဆရာရဲ့မနောနဲ့ဆက်ဆံတဲ့ယုတ်ပြောပါအောင်တော့သဘောဓမ္မယုတ်ဟာဆရာအဲ့ဒါဘယ်လိုယုတ်ကြည့်လဲမျက်စိလေးမိတ်ပြီးရွှေကုံဖျားရိုက်တဲ့အာယုံတွေးလိုက်အဲ့ဒါယုတ်ပဲမျက်စိမိတ်ကိုယ့်အိမ်ကိုအာယုံတွေးလိုက်ကိုယ့်စိတ်ထဲမှာကိုယ့်အိမ်ကြီးပေါ်မသွားဘူးလားအဲ့ဒါယုတ်ဗျာအဲ့ဒါဘာယုတ်လဲသဘောယုတ်မနောနဲ့ဆက်ဆံတာအဲ့သဘောယုတ်နဲ့ဆက်ဆံတာအဲ့ဒါကိုဓမ္မယုတ်လို့ခေါ်တယ်အဲ့ဒါကြာနားမလဲတော့ဘူးကိုယ်အဓိကဆက်ဆံနေတဲ့ဟာတွေကဝိပဿနာလဲကိုကဘယ်ဟာကိုယုတ်တောင်မှကောင်းကောင်းမသိဘူးဖြစ်နေတာအဲ့လိုတည်တဲ့ခါကျမှကြီးလိုက်တဲ့ခါကျဘယ်ဟာရုပ်ဘယ်ဟာနာမ်လဲစအကုန်တိလာတာပရမတ်ကိုချိတ်ကတ်တက်လာတာအဲ့တော့ရုပ်တောင်မှကောင်းကောင်းမသိဘူးဖြစ်နေကျွန်တော်ပရိတိသောအဘောဝါရောပဲရုပ်လုံးတယ်နော်အဲ့လိုမဟုတ်ပါဘူးခုအတန်ကလည်းရုပ်ပဲအဲ့ကြမှာလေကျွန်တော်စပြီးတော့သင်ပြရအတန်ရုပ်လေးရသဘောပေါအောင်လို့ကျွန်တော်ရှင်လုံးကြီးလုံးလိုက်အဲ့ရှင်လုံးကိုခွေးရုပ်လေးလုံးလိုက်ရင်ခွေးဖြစ်သွားမယ်နောက်အဲ့အရာဝဲရှင်လုံးပြန်လုံးနွားရုပ်လေးလုံးလိုက်နွားဖြစ်သွားမယ်အဲ့တော့ရှင်လုံးပြန်လို့လူရုပ်လို့လိုက်လူဖြစ်သွားမယ်တကယ်တမ်းခွေးလည်းမရှိဘူးနွားလည်းမရှိဘူးလူလည်းမရှိဘူးဘာရောရှင်လုံးကြီးဟဟလားအဲ့ဒီတိုင်းပဲကျွန်တော်ကအခုမောင်နီမောင်ဖြူမတ်ဝါလို့ခေါ်တိုင်းလေလူတွေကခွေးနွားလည်းလူပဲဖြစ်သွားတာပဲမောင်နီဖြစ်သွားတယ်မောင်ဖြူဖြစ်သွားတယ်မောင်ဟဟလားမတ်ဝါဖြစ်သွားတယ်အဲ့ဒါတွေကမဟုတ်လေကျွန်တော်အတန်ခုနကရှင်ကလည်းတော့ဖွဲ့စည်းပုံပြောင်းသွားတာဒီလိုလေးပုံစံလေးဖွဲ့စည်းလိုက်ရင်နွားရုပ်ရှင်ကိုဒီလိုလေးပုံစံလေးဖွဲ့စည်းပုံလေးပြောင်းလိုက်ရင်ခွေးရုပ်ဒီရှင်ကိုပဲဒီလိုပုံစံဖွဲ့စည်းပုံလေးပြောင်းလိုက်ရင်လူရုပ်အဲ့ဒါမှမဟုတ်ကျွန်တော်အတန်လေးကိုလည်းလေမောင်ဖြူလို့လိုလိုက်လို့ရှိရင်အတန်မဲ့လေးဖွဲ့စည်းပုံပြောင်းလို့မောင်ဖြူဖြစ်သွားတာမောင်ဖြူကနေမောင်မဲဆိုလည်းအတန်လေးကဖွဲ့စည်းပုံပြောင်းမသွားလားပြောင်းသွားတယ်ဒီဘက်ကမတ်ဝါဆိုလည်းအတန်လေးကဖွဲ့စည်းပုံပြောင်းမသွားလားအဓိကအတန်လေးရှင်လိုပဲတကယ်ရှိတယ်ရှင်မဲရှိတယ်ခွေးလည်းမရှိဘူးလူလည်းမရှိဘူးနွားလည်းမရှိဘူးဘာပဲရှိရှင်မဲအဲ့တည်းမဲ့အခုမောင်ဝါမောင်ဖြူမောင်နီမောင်မဲလို့လည်းလို့ရှင်တယ်အတန်မဲလေကျွန်တော်အခုအတန်ပြောက်ကုန်ပြီမောင်ဖြူတို့ဟာပုံကိုယ်ရဲ့တတ္တဝါတွေဖြစ်ကုန်ပြီဟုတ်လားအဲ့လိုဖြစ်နေနားနဲ့ဆက်ဆံတာဗာနဲ့ပဲဆက်ဆံတာအတန်နဲ့ပဲအခုကျွန်တော်ပြောရင်နားနဲ့ပဲဆက်ဆံတာလေဟုတ်လားဒါပေမဲ့နားနဲ့ဆက်ဆံတာသူအတန်လို့မသိတော့ပရမတ်ကလှမ်းဝေးနေဒီလောက်ထင်ရှားတဲ့ပရမတ်တော့မှမသိတော့ဘယ်ပရမတ်ကိုကျွန်တော်တော့တိမ်မွေးတဲ့ပရမတ်တွေသူဘယ်လိုလုပ်ကြည့်မလဲကျွန်တော်ပြောပြတာဒီအတန်ကြီးကလွန်ထင်ရှားနေဒီဥပမာတွေကเนาะအဲ့တော့ကျွန်တော်ပြောရင်လူတွေကမျက်စိသိပ်လေတယ်ဒီထဲမှာလည်းရေးပါတယ်ကျွန်တော်အရင်တော့သူမေးတတ်တယ်ကျွန်တော်ကို့မှာနေရွေးရှိလားဆရာလည်းနေရွေးရှိတော့ဘယ်မှာတော့အတီးမှာနာသူကဒီလိုလုပ်တယ်မဟုတ်ဘူးလေမင်းကနေရွေးဆိုတော့ဘာနဲ့နားနဲ့ကျွန်တော်အတန်နဲ့ကြားတာလေ
tu atan yau yua ma tu ai atan yau me yau ne di yau ji twa yua di yau ka len na thi chi ma ti da le ai a ko ne thi de yau khu chano saka ne byo lo chin tu a ba yua ma atan yau yua ma nyin la chano lo upadan ne da so na khong so di yau twa na so di be nyin la ai da ba chi lo upadan ne swae nei bi chano yau ja me moe ge de bru ma na khong no ne ywe do ma te yu तु मिया ပြော တယ် ကြတာဆိုကြည့်တယ်ဟာဒါဆိုနှက်ခေါင်းဒါဆိုနှရက်ဟုတ်လားအဲ့လိုတည်တယ်လားတော့ဒီပြင်ရလဲမဟုတ်ဘူးနဲ့ကို့နာမည်လေးတွေကိုခေါ်ရင်တောင်မှကို့နာမည်ကမွေးတော့မပွားဘူးနော်မွေးတော့ဟာဒါအခုပထမပြောတဲ့ယုံလေးပြောတာနှက်ခေါင်းဆိုရင်ကျွန်တော်ဓာကြီးကိုစိတ်ကစွဲနေတာကိုနှက်ခေါင်းဆိုတာပဲမဟုတ်ဘူးနှလုံးသွင်းတဲ့အခါကျနှက်ခေါင်းလို့ကြတာဘာနဲ့ကြတာနားနဲ့ကြတာနားနဲ့ကြရင်အဲ့နှက်ခေါင်းဆိုရဲ့ယုတ်ကဘာယုတ်လဲအတန်ယုတ်ဒါယုတ်ကိုတင်တာယုတ်ကိုဘယ်တော့မှဆိုတာနန်းကိုတင်ပြမယ်အဲ့ဒီနန်းကိုကြောက်လို့တာကျွန်တော်ကနှာခေါင်းလိုကြပြောလိုက်လို့ရှိရင်လေနန်းကလေတင်ညာပေါ်တာကိုကနှစ်တရားကိုနှာခေါင်းလိုမှတ်ထားတာဗာနဲ့မှတ်တာတင်ညာနဲ့မှတ်ထားတာကိုထဲမှာဗာလေးပေါ်တာတင်ညာလေးပေါ်တာနေရွက်ဆိုလဲဗာလေးပေါ်တာတင်ညာလေးပေါ်တာကိုထဲမှာတင်ညာပေါ်တယ်လို့လူရသိလားမသိတော့ဘူးဟုတ်လားငါသိတယ်ဒါငါနှာခေါင်းဒါငါနေရွက်ဆိုပြီးတော့ဒိဋ္ဌိကတခါလေးကတ်သွားတာဘယ်ပေါ်မှာကတ်တာတင်ညာပေါ်မှာကတ်သွားတာခုနကလေလေကျွန်တော်ကနှာခေါင်းလိုနေရွက်လိုပြောရင်လေဒီဒီအမအတန်လေအတန်ပေါ်မှာသူကဒိဋ္ဌိလည်းကတ်သွားရောအခိုင်အမာကြီးဖြစ်သွားတာဒီနှာခေါင်းလိုနေရွက်တွေရုပ်ပေါ်မှာဒိဋ္ဌိကတ်တာအခုဟလာနှာခေါင်းလိုကြားလိုက်ရင်ကိုယ်ထဲမှာဘာလေးပေါ်တင်ညာလေးပေါ်တာအဲ့ဒီတင်ညာပေါ်လဲဒိဋ္ဌိကတ်သွားတော့ငါနှာခေါင်းငါသိတယ်ဒါငါမှတ်ထားတာတင်ညာကဘာဖြစ်လဲငါတင်ညာလေးဖြစ်ကုန်တာအဲ့တော့ဒီယုံနဲ့တပါးခန္ဓာ၅ပါးကိုအခုလို့မသိအောင်ကရုပ်တည်နန်းနေမသိအောင်ဘုရားဖုံးတာအဝိဇ္ဇာကဖုံးတာလားအဝိဇ္ဇာဖုံးတာပြီးတော့သူကဖုံးတာပြီးတော့သူကအဝိဇ္ဇာယုံနံကိုလည်းဖုံးတယ်သူကဘာကိုပေါ်ပြီးလဲသူကပုဂ္ဂိုလ်တ ত্ত্ব ဝါတွေဖြစ်အောင်လည်းပေါ်ပြီးထားတယ်အဲ့ဒါကိုကျွန်တော်တို့အဲ့ဒီဟာလေးတွေကိုလေဘာနဲ့သွားတော့ပြီးတော့ဆွဲတာတော့ဥပဒနာဥပဒနာနဲ့သွားတော့ဆွဲတာတနာအနုသာကိုဥပဒနာဖြစ်ကျွန်တော်ကပြင်းတဲ့အစင်ရောက်နေပြီလေကျွန်တော်တို့ကတအားဆွဲခဲ့ပြီတန်းစရာတစ်ချောင်းလုံးကအခုတပွားအောင်ကျွန်တော်ကဘယ်အဆင့်ရောက်တော့တဏှာအဆင့်မို့တော့ဥပါဒံအဆင့်ရောက်သွားပြီရောက်တော့ကျွန်တော်ကဒီအခုကြားလိုက်လို့ရှိရင်ရုပ်လို့မသိဘူးနာမ်လို့မသိဘူးဟုတ်လားဘာလို့ပုဂ္ဂိုလ်တ ত্ত্ব ဝါကြီးတည်သွားတယ်အဲ့ဒါဥပါဒံနဲ့ဆွဲသွားပြီကျွန်တော်တို့မှာဒါမှမဟုတ်ဘာရှိနေတော့အဝိဇ္ဇာတဏှာဥပါဒံနေရှိနေပြီအဲ့ဒါတွေကိုပထမမြင်အောင်ကြည့်ရမယ်ကို့မှာအဝိဇ္ဇာတဏှာဥပါဒံရှိကြောင်းမြင်အောင်ပယ်ဖို့ခဏနေအောင်ရှိကြောင်းတော့ကျွန်တော်ကမသိဘူးဖြစ်ဖြစ်နေတယ်ကျွန်တော်တို့အဲ့လိုယုံနဲ့နေဘာကြောင့်အဲ့လိုမတွေ့ရတာတော့အဝိဇ္ဇာတဏှာဥပါဒံဖုံးတာလို့အခုကျွန်တော်ပြောရင်တော့သဘောပေါက်သွားပြန်ဒါပေမဲ့ကိုကဒီဥပါဒံကြီးနဲ့ဆွဲနေတော့ပြောတော့ခဏပဲဟုတ်တယ်ဟုတ်တယ်အပြင်လဲပြန်ရောက်တော့ဒုံရင်ဒုံရင်ပြန်ဖြစ်နေဘာလို့ကျွန်တော်ကဒါကြီးကဆွဲနေအဲ့ဒီအဆွဲကြီးကိုဖယ်ရအောင်မယ်ပန်းအောင်လောက်ရအောင်မယ်နော်အဲ့ဒီအဆွဲကြီးကိုဘာလို့မှပန်းအောင်လောက်အောင်မယ်ပန်းအောင်လောက်ဖို့ကျွန်တော်ဘာသင်ပေးတာဥပါဒံသင်ပေးရတာဥပါဒံကိုမြင်အောင်ကြည့်ရမယ်ဥပါဒံကိုမြင်အောင်ကြည့်လာတဲ့အခါကျမှဥပါဒံပန်းလာမယ်ဥပါဒံပါလာမှာအဝိဇ္ဇာတဏှာကိုဖောက်ပြီးရုပ်နာကိုကောက်သွားမှာအဲ့လိုအစင်းလိုက်သွားမှာရုပ်နာကိုကျွန်တော်ကဒီဘက်ပညာနဲ့ဖောက်တော့မှာဉာဏ်နဲ့ဖောက်တော့မှာရုပ်နာကိုအဲ့တော့ဥပါဒံကြီးဆွဲနေမှာတော့လေကိုယ်နာမည်ခေါ်လိုက်ရောကိုယ်မှာတင်ညာပေါ်လို့သိလားငါခေါ်တာဆိုဘာလို့ဒီဟာကြီးကကိုယ်ဆွဲခဲ့ပြီဒါကြီးကအမှန်လေဟိုမှာမတ်အေးအမွေအမွေတော့မတ်အေးမရှိဘူးဟောညာမတ်အေးဆိုမှတ်တာနာမည်ပေးလိုက်ပြီအော်ငါ့နာမည်ပဲဆိုမအေးရတကယ်မရှိဘူးဟုတ်လားမအေးရနှစ်ဖက်နာမည်ပြောင်းလိုက်လေမရဘူးလားရတယ်သူကမအေးဆိုငါ့နာမည်ပဲဆိုသူကဘာနဲ့မှတင်ညာလေးနဲ့ပတ်တာအဲ့ဒီတင်ညာကတော့ကိုယ်ထက်မှတကယ်ရှိတယ်ခုမအေးလို့ခေါ်လိုက်ရင်ဘာပေါ့တင်ညာပေါ်တာဒါပေမဲ့တင်ညာပေါ်လို့သိရလားငါခေါ်တာလို့သိရလားငါခေါ်တာလို့သိရဘာလို့ဥပါဒနဲ့ဆွဲနေပြီလေဒီအရာကြီးကိုတင်ညာကြီးကိုငါဆိုဥပါဒနဲ့ဆွဲမနေဘူးလားဆွဲနေပြီဒီတင်ညာပေါ်ဥပါဒံကလို့ကမ္မန်သိသေးလားအော်မသိတော့ဘူးခုတင်ပေးလိုက်တော့ဟာဟုတ်သားပဲမအေးဆိုရင်ငါတက်တင်ညာပေါ်တယ်တော့သူကသဘောကပေါက်သွားပြီဒါပေမဲ့လေအပြင်လဲရအောင်မအေးဆိုတော့ငါဖြစ်နေရဘူးဘလို့ဒီဥပဒေညာသူအခိုင်အမာကြီးဆွဲတာအဲ့ဒါပန်းအောင်လုပ်အောင်ပါကျွန်တော်တို့ကပန်းအောင်ကတမတင်ကပ်ပညာညာနှလုံးသွင်းရညာညာသတိလေးနဲ့ဩပထမလေမအေးဆိုရင်လောငါဖြစ်တယ်ဟာပြောကြမှာမဟုတ်ဘူးဆရာပြောတယ်ဟုတ်သားတင်ညာလေးပေါ်တာပါလားငါဖြစ်ပြီမှသူကနောက်မှပြန်စင်ကျင်ရတာဟုတ်တာဝိပဿနာတန်းဝင်ပြမယ်။မအေးဆိုရင်သူကဘာလို့တည်တယ်။ငါခေါ်ရလို့တည်။ငါခေါ်ရလို့တည်တာအရှုခံဖြစ်သွားပြီ။ဘာလဲနော်။ငါခေါ်ရလို့လည်းတည်ရအောင်မတည်လို့ရှိရင်လည်းတရားကျင့်စရာမလိုတော့အရိယာဖြစ်နေပြီ။နော်။ငါခေါ်ရလို့မတည်ရင်အရိယာဖြစ်နေပြီ။
Eh, macam itu balu. Hang aku korang balu tu pernah tak? Tiada macam tu. Ada apa pun macam sugar, sugar, podabi, podam no. Oh, ngah tenyali pora wow. Dekat itu tu agak lagi balu. Eh, sugar. Wibadana tu, alu sugar malam tu. Sugar pora wibadana agak sugar lagi ada. Eh, si segun, nau si ne sugar, si a sugar, nau agak sugar. Di solo sero tidak si tidak nau sugar sugar. Alu kuda mah. Kuda mah, huma tamian ni, malu lumia deh. Di laut tinja ada mah wenda bu. Hala, di laut tinja ada mah wenda. Hu di laut wenda tu lagi tidi ni, ya belum wenda malah siri nau dia. Sugar ni sugar ni belum mah tu mah wenda bu, mah kuda ada bu. Di lu slow motion ni, deh nara mah mana lalu ni ada jenama mah. Mah elu kalah, patut tu, ngah kalah tidi tu amali, ada sugar, patut. Oh. Nah, dikiraan pura balik pura. Tengah, tama tengah balik bi. Tengah lagi pura balan. Aiy, bapa ngah bau ngah tuan. Tadi, kat dua lu, ngah korah lu, tiga balan tu. Enam, mac. Wibat na, mac. Yang lah. Tama tengah balik lu dah tu. Emam ni mahu ulah. Ni tuan eh. Tapi tama tadi tu damn yau tu balu tu. Tama tengah bah, lu ni ada. Yang lah. Elu ni sabio. Naja tama tadi, pelan. Miam miam tama tengah balik lu. Miam miam nalu. Elu lu bah tu. Tiri betan lu tuan bi. Tiri leci malay, eluar nalom dua macam. Amu mae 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 ni lo, kau ingat amu mae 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 hua kola dia kola itu. Tiri berapa macam itu? Tiri berapa macam itu? Kau pior halu tiri ni lah tu. Nalom dua macam ni lah. Dah mula bawa macam pihak. Douyin douyin eh, tapi lo douyin douyin eh janji ada lah. Nyata perinya yar eh. Tengah ni tu tiga abis. Tiada perinya, kau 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 cemo jadu main ni. Hala, alu alu meja dah. Kamu lihat sahaja bawa macam ada. Apa marina, tamarida, tamaria lah. Piala yang di deh. Di nyanyi tu di luar bama mesti dia jauh macam itu. Hah? Bama siapa? Teriak, meja lalu. Ya sudah biar kau dah. Tahu sampai di sekarang eh, marga lah. Tahu teri peran siapa ramai. Kau di jalan ini, mienai ni, teri peran ni, sini ame, eluri pia. Teri peran, no piala teri peran ame. Jadi no, atuh do bapie do. Tamari peran ni jauh. Mungkin itu alih punya phone ni jauh beri jalan. Tama, kena temari macam, temari, siapa tu? Tiri betah macam itu, temari betah macam itu ada. Lu cina cina lah sahaja ada. Lu tengah ni cina ni di yang ni cina ni di jilai dia apa? Aku leh ralia, oh di lalu jualan itu pusing mana lu jual apa? Cuma ngaruh sang jual, lu macam mana? Hala, alu ah temari betah ni pusing tu. Alu ni ni ada tu bocah. Eh temari betah, temari ye tiap. Petahana tu tiya, teri petahana tu teri ye tiya, elu je. Elu aja, cina aku teri ye tiya lipi yang lalu ni ada. Teri ye tiya ni, siapa sih biar, naga teri ni ni lay lay biar. Tama tengah apa, lalu ni ada. Tama tengah apa, lalu lalu ni tu apa sih? Tama teri, sih lama, mien ni mana? Ayah mien mana lalu cina? Tama tengah apa lalu siapa lalu dah? Kau kamau mae, mau mae, sebab ini sih sih. Kau dah dua lalu jeli. Oh, sengai sih lalu dah mati ya. Kelir ini lanshang ni, lanshang mana? Tercakap dengan ramal. Tapi mana? Kau lanshang ni, show kau kau tercakap usai siaran lu deh lah. Oh, tama lirik biasa, tama tengah balu siaran lu rau. Papa, mana ada? Elu apa jalan? Wen ni tua lirik tama. Papa tu, tama lirik ni tu. Atukan aku sen lirik, bukan nari aku. Tapi kau na, wen ni tua lirik tama tengah balu ada. Tapi malu aku tu, mana oli? Ah, belum mah mina. Jadi nak aku alih jalan. Tetapi ni jangan ngah korang solusian ni. Tama tengah balik, naga nene lucu ni ya, ala, ada liya, siya sugar, naga sugarnya, no, ado sugar sugarnya di luar ini tiap me, cuma ngapnya tu asyik koma, no, ngapnya tu asyik koma tu balik balik, sana lih pula, tapi me, elu timur ni, kuku sana pula lu tila, kuca mama ni ala siar ni nama, ha, tu mienya, sana ni tengah lucu ni, tiap yang ni dia jang si lelu. Tu sana dah ubi pun, di sana di tempat yang lain ni, sana jangan, eh? Ado, pihak si kucing ni sana, eh? Si tu aja ni sulai, sana, apa ni? Ngah, ina tahu macam mana baru? Tempat sah macam mana baru? Oh, ai sana dalam usia ni ngah jauh deh. Kau ai sana berada di luar, sana berada di luar, ngah lu dia lah. Apa ni? Ai sana bawa dekat itu agan ni dia, ai sana, permainan mana? Jenom boleh, ngah jen boleh me, ngah sih tu ama, ha, apa nama? Eh, sugar bawa tu abi, ama sugar bawa lu, sugar bawa malam mati pun. Naga wibat nama sudah bu, wibat nama sudah tu, long luar jang biola. Tiga petanoh sini, oh,
ခုနကတော့ငါဆန္ဒလေးပေါ်တာပါလားအဲ့ဒီပုံမှာဒိဋ္ဌိသွားကလုံးငါဖြစ်တော့တာအခုအဲ့ရလေးဘာလေးပေါ်တာဆန္ဒလေးပေါ်တာလို့သိလိုက်လို့ကျင်တယ်အဲ့ဝိပဿနာဖြစ်ပြီကြာမဲ့နင်းလားအဲ့ဆန္ဒလေးခုခုဒီလာတယ်လေထိုင်းနေတာလဲပါတော့ဩဝိပဿနာရှုတဲ့အကုန်ရနေပြီဒါမှမဟုတ်ဆန္ဒတလုံးနဲ့လေတရားရသွားနိုင်တယ်ခုတရားဝဲပြီလို့ကျင်ထားဥမှာတော့ထားကျင်စိတ်ကအရင်ပေါ်ရမယ် ဆန္ဒအရင်ပေါ်ရမယ်အဲ့ဒါလေးလူရသတိပဋ္ဌာန်မရှိဘူးဆန္ဒမကောက်တတ်ဘူးအဲ့ရလေးရှိတယ်နောက်ကသတိပဋ္ဌာန်လေးနဲ့လိုက်ရင်ဆန္ဒလေးပေါ်သွားဆန္ဒလေးလည်းပေါ်ပြီးတော့ချုပ်သွားတာဆန္ဒလို့သိတာကငါကနေပုဂ္ဂိုလ်တတ္တဝါနေရာနေပြီးတော့ဆန္ဒလို့သိလို့ရှိရင်တမှုရိနေရာနေဘယ်နေရောက်လို့ပရမတ်နေရောက်တယ်အဲ့ဒီဆန္ဒလေးကပေါ်လုံးခဏလေးပြတ်သွားတာတွေ့လို့ရှိရင်သစ္စာနဲ
ထဲမှာကိုနဲ့ဆိုင်ကိုတိမ့်ထားလို့ရမယ်အဲ့ဆန္ဒကိုမင်းမပေါ်နဲ့မပြောင်းနဲ့အတ္တလုထားမယ်သူအနတ္တလေသူအနတ္တပရမတ်တရားတွေဖြစ်ပေါ်တဲ့နေရာမှာချုပ်ပြောက်တဲ့နေရာပြောင်းရွှေ့ခြင်းလုံးဝမရှိဘူးဆန္ဒလက်ပေါ်ပြီးတော့ချုပ်ပြောက်သွားတယ်အဲ့လိုတင်ပဲရောက်တော့သစ္စာနဲ့ဝင်သွားတယ်လက္ခဏာတင်ရင်သစ္စာနဲ့ဝင်တယ်ဥပါဒံငါဆိုတဲ့ဟာကြီးကဒိဋ္ဌုပါဒံအဲ့ဟာကြီးဖြုတ်နိုင်လို့ရှိရင်ပရမတ်ရောက်တယ်ဟောသစ္စလက္ခဏာတက်လိုက်တယ်နဲ့ဘယ်ရောက်လာသစ္စာနဲ့ရောက်တယ်ဟောတမှုရိနဲ့ပရမတ်နဲ့သစ္စာနဲ့မလဲသူဒီလန်းကူးတဲ့နေရာမှာသူဟာလေးနဲ့သူတွေ့သွားပြီဥပါဒံဝိသတနာဥပါဒံကိုဖယ်လိုက်ရင်ဘယ်ရောက်တယ်ပရမတ်နဲ့ရောက်တယ်အဲ့ဒီပရမတ်နဲ့ရတာကိုလက္ခဏာဝင်လိုက်ရင်ဘယ်ရောက်တော့သစ္စာနဲ့ရောက်တယ်ဟောပြီစနစ်လေးကြာတယ်ကိုဘလို့နှလုံးသားကိုပရမတ်ပရမတ်မရောက်ရင်တော့သစ္စာတွေဟိုလက္ခဏာတွေရှောက်ဝင်းနေတယ်ဖြစ်ပျက်တွေရှောက်လုံးနေတယ်ပရမတ်တော့မရောက်သေးဘူးအဲ့ဒါဆိုရင်ကိုကឧបតានကိုအမြဲအဝိဇ္ဇာတဏឧបតានကိုအမြဲနှလုံးသွင်းရတယ်เนาะငါ့မှာအဝိဇ္ဇာရှိရဲ့ဒီဘောမှာឧបតានကတ်နေတယ်အဲ့ဒါလေးကိုပေါင်းအောင်လုပ်เนาะပေါင်းအောင်လည်းလွယ်ပါတယ်ឧបតានကတ်ရင်ကမန်းသိမြင်ကြနံစားတိတွေးလေးတွေမှာឧបតានကတ်တာဆရာဘယ်လိုသိလဲပရိသတ်သမုပ္ပတ်ကိုဝင်လိုက်ឧបតានဖြစ်ဆရာကာမဘဝအဲ့တော့ဒီឧបតានဖြစ်ဆရာကာမဘဝလေးကိုသိလို့ချင်းဘာရလဲឧបតានក៏មានឡើងដែរគូយេកាយកံវេសិយមនោកံដែរលឧបតានចောင်းဖြစ်တယ်ទៅអើដល់លីាបរោគូទីឡាមែនទៅវិញណេះភៀនចាយវិញទេចាទិញវិញមែនទូកមនោដွားណេះធម្មយងលុយទិញវិញយាដែរហើយអវិសាតនាឧបតានបែរមកရှိលဲទៅញេះស៊ីណាណាឆាគូមកមិនရှိហ៊ូបែរមកមិនជាមនោមកមិនရှိយេចំណៅកលីញេះស៊ីណេះអសិនទៅញេះស៊ីអសកុហូអសិនអាយុបាយោណាណាណាកាဒီဘက်ကတောတာဘုဘက်ကတတ်တာရောနှာခေါင်းကကာဏဘုဘက်ကကန်းတာရောရှာကဇီဝဘုဘက်ကရတာရောကိုကကာယဘုဘက်ကဖောတာပါရောစိတ်ကမနောဘုဘက်ကဓမ္မယုံညမကြောက်ဘူးကြောက်မနောနဲ့ဓမ္မယုံမှာပဲဝိပဿနာလောက်တာမနောမှာပဲအဝိဇ္ဇာကျနာဥပါဒဏ်ရှိတာအဲ့ဒီမှာပဲဝိပဿနာဉာဏ်ဝင်မှာဒါမှမဟုတ်မနောနဲ့ဓမ္မယုံကိုမသိသေးအဝိဇ္ဇာကျနာဥပါဒဏ်ဘယ်နှရှိမှန်းလဲမသိဘူးဘယ်နှရှိမှန်းမသိဘူးနဲ့ဘလို့သွားဖယ်မလဲအဲ့တော့အဲ့အရာတွေကိုနှက်ပြန်ကြသင်ပေးမယ်မနောဓာတ်နဲ့ဓမ္မယုံကိုသင်ပေးမယ်။သင်ပေးမယ်အဝိဇ္ဇာကျနာဥပါဒံလေးကိုဘယ်လိုဖယ်ရမလဲ၊မဲ့ခင်ဘယ်လိုဝင်ရမလဲ၊ဘယ်လိုနှလုံးသွင်းရမလဲ။အဲ့အရာလေးသိသွားလို့ရှိရင်ဝိပဿနာဆိုတာဘာလဲဆိုတာတော်တော်လေးသဘောပေါက်သွားမှာပါ။အဲ့တော့ခဏဒီပထမပိုင်းပေါ့နော်။ဒီလောက်လေးနဲ့ရပ်ပြီးတော့အခုဒီဒုတိယပိုင်းကြတော့အမေးအဖြေလေးတွေပေါ့နော်။ကိုသိကျင်တာလေးတွေအခုမေးလို့ရမယ်။ခဏလေးနားပြီးတော့မေးပါအခုပြီးခဲ့တဲ့ဟာလေးတွေကိုလည်းကိုသဘောမပေါက်တာလေးလည်းမေးလို့ရတယ်အခုကိုဒီပြင်ဟာလေးလည်းကိုသိကျင်တာအကုန်မေးလို့ရပါတယ်မိသားစုလိုပဲပုံပွင့်လင်းလင်းအကုန်ပြောလို့ရတယ်အေးအေးလေးပဲဒီလိုအခွင့်အရေးမျှော်ရခဲ့တယ်နော်ဒါလေးကိုအရာယူကြပါဟုတ်ပါပြီအခုဒါပထမပိုင်းဒီခန်းသားလေးဒီမှာတင်ရလိုက်ပါမယ်နော်